机会嘛，是。哎，底下水路没有？哎，怕嘞？嘿，看那里哦，我去读那青大路嘿，看那里哦，ဒီလိုချမ်းချမ်းစီစီရာဒီလေးမှာချစ်သူလေးနဲ့အတူဖတ်အိလေးဘယ်လောက်ကောင်းလဲနော်မတင်လားနော်မတင်လားလေချစ်သူကြောင်းပြောသူကမျက်နှာကြီးနဲ့ခဏလေးပါဩရှူရှူပေါက်တဲ့လူတွေကလည်းလာပြန်လာပြီပြေးသွားအမတို့ရှူရှူဖယ်နာသွားပေါက်ကြလဲဩဂျင်းလေးကိုသွားတယ်ကြလဲလဲလမ်းဖယ်ပြီးလိုက်ပါအဲ့မှာယူနေပူရီပါလို့ပြေးသွားတကယ်ပါဒီနေ့ဒီနေရာရောက်တဲ့အချိန်မှာဒီရွာကောင်မလေးတယောက်နဲ့ကျွန်တော်နဲ့ညှိနေတိလားနေကရသမင်းစားဖို့လာခေါ်တဲ့ကောင်မလေးသူနဲ့ကျွန်တော်နဲ့ညှိနေတာသူ့တပိန်နဲ့ကျွန်တော်သွားနေတိလားဘာလေးဖြစ်ကုန်မလဲမားလို့သူနဲ့ကျွန်တော်နဲ့မျက်လုံးချင်းအကြည့်ဆုံးပြီးကိုကြာစီရဲတဲ့သမီးရတဲ့ဒီမှာတဲ့အလူလုံနေတော့တဲ့အလူရှင်လူမရဲ့သမီးနဲ့အမျိုးတော်တဲ့အမျိုးတော်တော့ဒီမှာမဖြစ်ဘူးတဲ့ပွဲကင်းတဲ့ရောက်မှအီစတီကိုစီတီကြမယ်တဲ့အဲဒီမှာချိန်ထားတာအခုချိန်ကြီးချိန်ထားတာမလားသေးဘူးနိုင်တော့မှတပူရဲလာစမ်းရောက်နေပြီနိုင်တော့7နိုင်ကျော်သွားပြီအေးလာပြင်းနေတော့ချစ်သူကမလာသေးဘူးချစ်သူကဘယ်လဲလာမယ်ဒီနေ့ကတော့ဘသူလာမလာဒါသမျှကောင်မလေးကိုကြီးစားစကားပြောမယ်နော်ဒီမှာတယောက်တော့လာပြီဟာဒီရွယ်ကမလုပ်ဘူးဗျဒီရွယ်ကိုသွားမပြောရဘူးဒီရွယ်ကစိတ်ကစားတဲ့ရွယ်ဆိုတော့မလီကုန်းကောနဲ့ရှက်ပြီးတော့သူများကလေးခေါင်းမှာတက်နေမိအောင်မယ်အဲ့ဒါကတကယ်တည့်ရတီးမျိုးတွေပါတည့်ရတီးဆိုတော့ဖင်ရှုံးရင်ချူမချူအမေအလကစားတာနော်ကျွန်တော်ချစ်သူကိုချိန်ထားတယ်ချစ်သူမလာသေးဘူးဟေးချစ်သူမိုးရင်ချစ်သူပဲမလေးအဲ့ဒါပိုင်ရှိချစ်သူကလည်းမလာသေးဘူးဟဲ့ရတော့ဘူးအောင်ဗျာဟုတ်ပါဘူးဟဲ့ချစ်အားလဲချစ်ဘယ်ကချစ်လဲကြားလိုက်တာကွာမင်းကိုပြောနေတာတောင်းပြောင်းနဲ့ဘယ်တော့ချိန်ထားလို့လဲမင်းနဲ့ချိန်ထားလေချိန်ထားပါဘူးသမင်းစားတော့လေနေအဲ့လိုမပြောတော့နော်နေမင်းမတစ္ဆာလူမအစီတယ်လူမအစီရှင်လေဟုတ်တယ်လေငါတစီတယ်ရှိတယ်လေကြာစီတစီတယ်ရှိတယ်နှစ်စီရှိရင်တစီကိုညှက်ပြီးကတ်ကြီးနဲ့နင်းကိုချင်းမှာဟုတ်ပြီလေငါဟိုခုနလာချထားတဲ့ပန်းသီးတွေပါတယ်အဲ့ကျမှအစီသွားတယ်ပန်းသီးအစီအခုမင်းကိုစောက်နေရဟုတ်ဘယ်တော့ချစ်သူတွေဖြစ်လို့လဲဖြစ်သေးဘူးလားမမကိုဘက်ကတော့မီးစိမ့်ပြနေမင်းကမီးနီဆိုတော့ကိုကရက်နေရတာချစ်ရဲ့ဟိုမင်းကိုချစ်လို့အားကြီးလို့လေကိုမနက်ကထမင်းစားရင်းနဲ့လေထမင်းနဲ့ကိုကြည်တာလေထမင်းနဲ့မှာလဲဟိုဟာဒီသိလားထမင်းကလည်းစားလို့ကောင်းတယ်အလို့ရှိရင်သူကရက်ကျွေးတာသိလားစေတနာပါတာကိုစေတနာပါတာကိုကြက်သားတို့ပြီးမှကြီးနေပဲတတုံးတယ်လားအဲ့ဒါအကြီးလားတိုက်ဖဲ့လိုက်တာတလုံးလို့ဖြစ်သွားတယ်အဲ့ချိန်မှာအကောင်းဆုံးကဟင်းချိုရမ်းကောင်းတာဟင်းချိုကဟင်းချိုကြိုက်တော့လေငါဟင်းချိုပွေးတယ်တောက်မကြဟင်းချိုထဲမှာဒီကန်ကောင်းတယ်သိလားငါးကောင်းတစ်ကောင်းတွေ့တယ်အဲ့စားလိုက်ရောလားငါးကောင်းတော်မဲဆိုခေါင်းကိုက်ပဲဆိုပြီးအဲ့ငါးကောင်းလေးကိုဖယ်လိုက်တာဆယ်ရောငါးကောင်းလေးကမျက်လုံးလေးပစ်ကလက်နဲ့ငါ့ကိုပြန်ကြည့်တယ်ကိုကြာကြည့်ရဲ့တဲ့ကျွန်တော်မစားပါနဲ့ဗျာတဲ့ဟဲ့မရဘူးငါးကောင်းကြိုက်တာစားမယ်ဆိုမစားပါနဲ့ဗျာတဲ့ဒီဟင်းအိုးတအိုးလုံးမှာကျွန်တော်တကောင်းနဲ့ထိန်းထားတာတဲ့တနာဒီမစားဘဲနဲ့ပြန်ထားတာအများကြီးကျွေးတာပါကိုကြီးကျမကန်ဆိုးတာအဲ့ဒါငါတမင်းစားတဲ့တတိယသိလားတတိယရောငါတမင်းစားတာမျက်ရည်ဝဲပြီးတော့သိလားတတိယလို့လားမြုပ်တီးကြိုက်ပြီလို့အဲ့ဒါလေးနဲ့ပတ်သက်ပြီးနင့်ငါချစ်တယ်ဟာဘာမှလည်းမဆိုင်ဘူးမဆိုင်တဲ့ရီးရစကားတိတ်မပြောတတ်လို့ထမင်းဝိုင်းနဲ့လက်ပြောတာညနေဟာယောက်ျားယူကြည့်ပါဟာယောက်ျားယူတယ်ဆိုတာကောင်းတယ်အစာကြည့်ရလေးလိုက်ပဲစားကြည့်ပါပြောနေတန်းစီနာပဲကုန်းနဲ့ဟေးနေကမချစ်ဘူးလားမချစ်ဘူးနေရာလည်းချစ်ပါဟာရီးစားစကားမပြောတဲ့နေရာမပြောတော့ဘူးပေါင်းကြည့်ပါဟာယောက်ျားလေးကပေါင်းလို့ကောင်းပါလေငါ့ကို1လတန်2လတန်ပေါင်းကြည့်ပါအကြောင်းသိလို့မကောင်းတင်နေစိမ့်နဲ့နေပြန်ဖို့ဟာနင့်နာနေဦးမယ်ညလေမင်းတို့ရမယ်ဆိုရင်ကိုကခရင်အောက်ကအိမ်မှာအပြင်ကြောက်ရတဲ့စိတ်အပြော့ထားအပေါ့သွားရင်အိုးယူပေးမယ်ဘကိုးသူလေးတို့တနခါလိုက်ပြီးမပြက်အနာမိတ်နေရကြာစီတော့ဝါစမှုပဲဟဲ့လူကြီးအနာမကန်နဲ့ဆိုအရှင်းမတတ်ဘူးခမင်းချက်ဖို့ကြုတ်တော်ဝင်ထားချုပ်เสียရှိရင်အပြဲပြေးအပြဲပြောတာငါစကားငါနားလေတယ်ခမင်းအပြဲပြေး
အချိန်တကယ်တည်းရွတ်လို့ညင်းပယ်ခဲ့ရင်ဘရင်းတွေကမကြချနာသပြားတို့တခုမပြောပဲအလုံးသဘောနဲ့ပေါင်းပါမယ်အခြေရ ကိုကြစီအော်လို့အဲ့ဒါဘာပုံလဲ ညညတွေးချောင်းတာလေဒီတော့ဘာပြောနေဟမ် ကိုခွေးနဲ့မနိုင်ပါနဲ့ ဘာဖြစ်လို့လဲ ခွေးတိတ်ခါကြ အဲ့တော့ခွေးကငါထံပြက် လကားစားတာဟိုမနဲ့နဲ့တို့ တိုးပြီ ခွေးကြီးကျုံလို့ ဒီလေကျုံနေနဲ့အသာလေးကော်ပြီးတော့နင်ရှူလိုက်ပါဒီနဲ့ကောင်းနေ ကျိုးကြကြီးတို့ ရတဲ့ကပြောတတ်ပါဟာ မပြောနဲ့မပြောပါနဲ့ ဥပမာလေးနဲ့ပြောပြစမ်းရည်တွေကအေးပါ ဟာ ပန်းနေရလေးပွေးပါ စားသားတွေ ဘယ်စမ်းရည်ဘလောက်အေးဘယ်ပန်းနေဘလောက်ပွေးစတဲ့စမင်းကဘွန်းကသကောလောက်ရှိတယ် အဲ့ဒါရေးစားစကားမဟုတ်ဘူးလေ ဟိုင်ငါရည်ရတကားတွေအလူရှိလာပြောင်းရေးသွားတယ်သူကဟုတ်နေငါချစ်တယ်ဟာ အော်မချစ်ပါဘူးမိန်းကလေးစဉ်းစားအောင်ပါဗော စဉ်းစားနင်စဉ်းစားအောင်မယ်အော်ဒီခေတ်ကြီးကနင်ကမိတ်ကလေးပြစဉ်းစားအောင်မယ် မစဉ်းစား ဈေးထဲကိုလည်းသွားကြည့်လိုက်အောင်ယောက်ျားလေးတွေဈေးကြည့်နေပြီ ဘာဖြစ်လို့လဲ ဟာခရမ်းသီးတစ်လုံး350တောင် ဟာ ဟုတ်တယ်ယောက်ျားလေးဈေးကြည့်နေပြီဟာဒီတော့အတာစားမဲ့လားပါလိနင်တင်းညတ်သားလေးကိုကြည့်လိုက်မိန်းမလေးတွေအမွေးများပြီးယောက်ျားလေးတွေအမွေးနဲမယ်တဲ့မွေးတာဖားတာပြောလားမွေးတာဖားတာပြောလား ပြောနေရလားမသိဘူး ဟုတ်ငါကြီးယောက်ျားလေးတွေဈေးကြည့်တာပြောတာနင်ကလည်းတစ်လားအောင်မစင်းစားနဲ့ကြားတယ်ဟာနင်ကလည်းအင်တာနက်ခေတ်ကြီးမှာဖတ်ဆိုဖစ်ဆိုတင်လိုက်တာနဲ့ တင်လိုက်ပြီးတော့ ကောင်မလေးတွေအများကြီးဝိုင်းလာနင်ကငါချစ်တယ်လို့ပြောနေကန်တော့တယ်နော်နင် အဲ့ဒါဆိုတော့တစ်ပတ်လောက်တော့စဉ်းစား တစ်ပတ်ကြားတယ်တစ်ပတ်ကြားတယ် အဲ့ဆိုတရက် တရက်ကြီးများတော့စောတော့မစောနိုင်24နိုင်တရက်မကြားတယ်မနေနိုင်ဘူး ချစ်တယ် ငါစဉ်းစားအောင်မယ်ဟာ ချစ်တယ်လို့ဖြစ်ပေးတဲ့ဟာကိုဘာစဉ်းစားအောင်မလဲ နင်ကတော့ချစ်တယ် ဟုတ်တယ်ဥမာအဖေမရှိတော့လက် တကယ်ချစ်တယ် ဟုတ်တယ် ကဲပြောတာလား ကဲပြောတာပါ သာမသားတယ်ဟာချစ်တာပဲအဲ့လိုရရင်တော့ငါကြည်သားမခံနိုင်ဘူး တကယ်ချစ်တယ် ကဲချစ်လားနေဖေးမရှိလား မရှိဘူးအဖေပြင်တော့ထွက်လာပါတယ် အဖေအပြင်သွားတော့ထွက်လာတယ် ဟုတ်တယ် ဒါဆိုရင်နင်နဲ့ငါနဲ့ဂိုင်း ဘာပြောရလဲ နေဖေးပြင်သွားတယ်မလား ပြင်သားတယ် လူတော့မရှိဘူးလား လူမရှိဘူး နင်နဲ့ငါနဲ့ဂိုင်း ကိုကြစီ ဘာလဲ ဘာပြောတာလဲရှင်းရှင်း နေ ပြန် မသိဘူး ပြော လားနေနာမသိရတီးရလူရရီးနေပြီ ရှင်းရှင်းပြန်ပြော နေဖေမရှိဘူးလားလို့ မရှိဘူးတော့ နေရောက်တဲ့ပေါ့ နှစ်ယောက်တည်းပေါ့ကိုင်း ဟာလေသူကပြန်ကိုင်းနေသေးတယ်အဲလုတ်ပါဦးမတ်တင်ချွေရဲလုတ်ပါဦးမတ်တင်လာရဲလုတ်ပါဦးနေငါ့ကိုအရမ်းမလုပ်နဲ့နော်နေမယူဘူးဆိုရင်ငါအောက်ကကိုရကြီးပေါ့ခုန်ချလိုက်မနော်ကိုရကြီးဒီချိန်မှာအီးနေတာပဲအရှက်ပြီးတော့နေရတော့အပေါ်ကဒီလိုပြင်းနေအောက်မှာရှက်ပြီးစွကြည့်နေနဲ့အန်တီသွားနေဟိုကလေးနှစ်ဖူးနဲ့ခောက်နေတယ်ကွာဆိုမင်းငါမင်းကယူအဲ့လိုမျိုးသွားလေးခေါ်နေတဲ့ဟာကိုယူမ ဘာလဲလို့ အိုးအဲ့ဒါတော့ခေါ်တာကောင်းတယ် ဘာဖြစ်လို့ ကိုကြီးမအုတ်သမီးနေသူများကိုချက်စားကြည့်ရင်သူများအိမ်ရဟိုအုတ်ကျင်90ရမလို့တော့ဘူးအော်မိမကြီးလာတဲ့ကဘာပေါ်တင်ပလက်နာပြင်းကြည့်အန်ဒီကိုပြောဟုတ်ဘူးနော်အန်ဒီကသွားလာတာဟင်းငါ့ကိုကြည့်တယ်အန်ဒီကရေတိုက်မဲတဲ့ချစ်စနိုးနဲ့နေရာလဲအောင်နေရာတဲ့ကိုင်းကြောင်ညဘာဖြစ်လဲအနောက်မှာတာရိုးရှိတယ်ဟိုချောင်းမလူတွေကလည်းရှိနေတယ်ဒီသားမှာချောင်းသားတွေရယ်ချောင်းတဲ့ကောင်တွေကလည်းလာတယ်ငါတို့အတွဲတော့ဘလို့ကသူချောင်းလေးချောင်းဟိုဦးလေးပြီလေ ဟမ်ငါဘလူလဲ ဟာ အဲ့ဒါငါသမီး ဟမ် အဲ့ဒါငါသမီး အဲ့ဒါသူသမီးတဲ့ ဟုတ်တယ် ကြီးကန်းကြီးကဘဲကိုဘလို့မွေးမလဲ ဟာဘာပဲ ဗျာ မဲဒူ မဲတူ ချာမချင်းနဲ့မင်းပါဦးလားမင်းပါလောက်တာလေပြော ကျွန်တော်ဘိုက်နာလို့အိမ်နာဝင်တက်တက်ဒီ ဘာမှလည်းအိမ်သား ဒီနားမှာအိမ်နာရှိ ဟဲ့ဈေးအိမ်သားဈေးရဲသွားလေ ဟုတ် ဟမ် sorry ကျွန်တော်အိမ်ဒိဋ္ဌာမားလာ ဘလို့မတော့ ဟိုကလားတင်ညကုန်းနဲ့ဝင်လာပြီးတာ ဟာမင်းတော့ အဲ့ဘက်တောင်း ထွက်သွား ဟုတ် ထွက်သွား ဟုတ်ပြန်ပြောနေဟုတ်ပြန်ပြောနေဟိုဘက်ထွက်သွားပြန်ထွက်သွားဟုတ်ပြန်ထွက်သွားပြန်သွားဟာဟိုလာအဲ့ဒီလို
ပြန်မပြောဘူးလို့ဦးလေးကိုအဲ့ဒီ အခုထွက်သွားတယ်ပြန်မပြောနဲ့ ဟုတ်ကဲ့ပါဦး ဟဲ့ဦး ဦး နာမည်ကိုမခေါ်နဲ့မသွား ဟုတ်နာမည်ကိုမခေါ်ဘူးဗျာဦးဦးလို့ကိုကလည်းအစိမပြေပါဘူးကိုကကျွန်တော်ကဦးလို့လေးစားပြီးခေါ်တာကိုဦးကမဲနေတာဦးရဲ့မျက်နှာကြီးကမဲနေတယ် မင်းသွားလိုက်တော့ ဘယ်ကိုသွားမှလဲကူ မင်းအိမ်မပြန်လေ ကျွန်တော်အိမ်ကြီးအိမ် အိမ်ကြီးရချင်းမရှိဘူးလား ရှိပါတယ် အိမ်ကြီးရချင်းမရှိတော့မင်းဒီပန်းချန်ထဲမှာလာပြောတာ ဟုတ်အင်ဂျင်ယာရရှိလို့ဦးသမီးကိုကျွန်တော်တာရီကိုခေါ်နေရလေ ဟာ တာရီမှာသူ့ကိုသမင်းတွေပါရှင်းနေခွန်ကျွေးချင် ထွက်သွားလိုက် ထွက်သွား ဟုတ်တယ်လူကိုထွက်သွားလိုက်လားဘယ်ကိုသွားလဲဒီနောက်လား ဦးလေးသမီးရကိုအနောက်ကနေဆော့ဖြစ်နေတာဦးလေး သွားဟမ် ချစ်ဖို့ကောင်းတယ်လေရဲချစ်ဖို့ကောင်းတယ်ဦးလေးသမီးကိုမယူတော့ဘူးဒီလားဦးလေးပဲယူမှာဒီလား လာသားဖေးအိမ်မှာမရှိရင်မရှိတယ်လို့ဖေးပြင်းလေးထွက်သွားရင်လမ်းထွက်ပြီးတော့လမ်းသလားနဲ့ဟုတ်လား လမ်းမတလားပါဘူး ဒါကြောင့်သမီးတစ်ကောင်ကတစ်ထောင်ဆိုတာတိတ်မှန်တယ်နင်းတော့အိမ်မှာထိုင်းမရတော့ပဲ အဖေရဲ့သမီးကလမ်းတရေမဟုတ်ပါဘူး အဲ့လိုလည်းညွှန်တော့ဘာလာနေလဲ တလားပါဘူးလို့ပြောလမ်းတရေမဟုတ်ပါဘူးလို့ပြောတာဘယ်မှမထွက်ဘူး နင်းအိမ်မှာပြောလို့မကောင်းဘူးအငယ်ဆုံးဆိုပြီးနင်းအရန်လွယ်ဆုံးဆိုတဲ့ကလေး ဖေရလေ နင်းအမေမရှိတဲ့ငါအောက်တိုင်းလာခဲ့ရတာနင်းတို့ဘောင်ဓမ္မနှစ်ယောက်စလုံးကိုအကိုလိမ်မာကတော့ကမီးလက်ခါပဲဘာမှပြောလို့မရဘူး အဖေကလည်းអော်လိုက်တာကလာကြီး ဟဲ့ဖေးရောဘာကလော်ကြီးနေမတန်နဲ့ထိုးထဲလိုက် အာအဖေကလည်းချစ်လို့ဆောက်ပါ ဘာချစ်လို့စားနေတခါမှပြောလို့နောက်တော့ဆယ်တန်းကိုလည်းအောင်ဖြေဆိုတော့မအောင်ဘူး အဖေကလည်းဒီသမီးလေးတစ်ယောက်တည်းရှိတာဒါပဲပြောနေရပဲ မပြောလို့ရမလားငါကရွာနဲ့ရက်နဲ့လူတွေနဲ့ပတ်ဝန်းကျင်နဲ့နေရတာနေလောက်တာငါဘယ်လို့ရှက်ခွဲလဲနေသိလား ဖေကလည်းအရှက်မကွဲပါဘူး နေရွာထိတ်ကအပြိုကြီးမပူလို့ဖြစ်နေ ဘာဖြစ်လို့ ဟင်အဲ့လိုပဲလေလူကြီးမရှိဘူးဆိုပြီးတော့လေပြင်းတယ်ဆိုပြီးခရမ်းငင်းနဲ့သွားတာလေခရမ်းငင်းနဲ့မှလက်တယ်မပေါ်ပဲတိတ်သွားပြီနေသိနေသိလားဘယ်သိမလဲဘာဘူးဆိုတော့မှမရှိဘဲနဲ့ အာဖေပဲအိမ်ကြီးကအိမ်ပြင်မထွက်နဲ့ဆိုပြီးတော့အခုမှထွက်လာအခုပဲစုခဲရတယ် ဩဒါအိမ်ကြီးမထွက်တာတနေ့မှနေကိုဖမ်းလို့မပြီးဘူးတကယ်ချင်းနေနဲ့ရုပ်ရှင်သွားကြည့်မယ်ပန်းကြသွားမလို့ဟောသွားမလို့ထီသွားမလို့လေနေဒီလိုကြီးပဲတော့ထွက်တယ် သမီးကဒီလောက်လိမ္မာရေးချရှိတဲ့သမီးလေးရတာလေ တော့ဟဲ့လက်ခံတာပြောနေအဲ့ဒီအပြိုကြီးမဟုတ်ဖြစ်တယ်လည်းမသိဘူးမလား မသိဘူး အေးအဲ့လိုပဲလူကြီးမရှိတော့လစ်ပြီးတော့ပြင်းတဲ့သူထွက်သွားတာခရမ်းငင်းနဲ့ ထွက်သွားပြီး ခ တော့ ရမ်းကြီးအလုံးကြီးခုလား ခုပြီးတော့ အညာကြိုက် ကြိုက်ပြီးတော့ ငွေကြိုက်ပြီးသေးတာပါပဲသမီးရ ဖေကလည်းဘာမှလည်းမစားဘူး ဘာဖြစ်လို့မစားမလဲ तू ကခရမ်းကြီးစိတ်ဝင်စားတာအောက်ကမွေးလာတာမသိဘူး အော်အဲ့လိုမျိုး ဟုတ်တယ် ဟောရှိပြီရှိပြီ အေးစကားဆိုတစ်ချက်မှနားမထောင်နေအမေနဲ့အဖေနဲ့ညာကသာတော့ဆိုရင်တော်တော်ကြက်တယ်သမီးစီးပွားရေးပြောနေတာကြက်ပြီမဲ့ကောင်းတယ်သမီးရ အဖေ ကိုဒူးကိုချုံနာနောက်ခမနာခေါ်စားတာမဟုတ်ဘူးနားလေလားနေတို့မွေးဖို့အတွက်ကိုလေအဖေနဲ့မေလှုပ်လိုက်ရတာချွေးတွေကိုပြန်လို့လူတယောက်ဆိုလုံးပြောင်းဈေးရောက်ရတယ်ခေါင်းရက်ပြတော့ရာသီကုန်ရောက်ရတယ်ငါလည်းကြုံတဲ့လောက်လောက်ပါတယ်နေဘာတွေရှောက်တွင်းနေလဲ ပြောဘာပြောမှ ငါပြောရင်ဓမ္မသနေထွေးတာရာဇသတ်တွေဖြစ်ဖြစ်ဟွန်းတွားအဲ့တော့ပြန် မသွား အမငါ့ကိုမြအခုအိမ်ပြန်လို့ပြောတယ် အဖေကလည်းဒီမှာပဲနေချင်တယ် ဘာမှရေးချင်တာလေဟိုကောင်လေးနဲ့ချိန်တာဟုတ်လား မချိန်တော့ဘူး မချိန်နိုင်ရင်ပြန် အဲ့ဖေကလည်းအမလည်းမသိဘူးတာသမီးအော်နေအဖေမင်းမျိုးပဲနော် အမလေးဖေးကိုဆောက်သွားတယ်ကျနေဆောက်လာတော့တော့ငါဆောက်ရင်မျက်လုံးပြူးနေမယ်အဲ့လိုပဲထိလို့ကိုမရဘူးကြည့်လိုက်အဲ့ဒီသမီးတစ်ကောင်ပဲအဲသားလေးကြတော့အဆင်ပြေတယ်လိမ္မာရေးကြလည်းရှိတယ်အဒီနေ့ဘုန်းကြီးเจ้าကိုသားရဲ့လို့ဆုံးသွားကလေးစမ်းမလို့ဖေးသွားစရာရှိလို့သားလို့သူကတော့လိမ္မာတယ်ဗျာဘာမှပြောစရာမလိုဘူးယောက်ျားလေးဆိုတော့တကယ်ကိုထိုင်တဲ့နေရာမှာနေဟိုင်းပြေတော်လေမှာဘာလို့လဲစိတ်ရလို့အရက်ကိုတားတယ်ဟာဆောက်ကြလို့ငါဒီအချင်းကိုအရ
你呀，那表里，怎么样？我是给，没有，好没压到屋的呀，这个，都看，哎呀哪里？哎呀，这麻烦了别，记来吧喽。哥们在那个东边去干啥了别？哎呀，哥们在那个没有宝贝没拔呀？哎呀没。来没拔来吧？他们哎呀，阿姨，没赔，快大爷！哎呀没赔哩，哎呀，没有，我把拿奖的阿姆多哎呀！哎，太乱啊！哎呀，阿姆啊，咱们来赔下票嘞。那边路阿姆啊，俺不知道那个东边去干啥了呗？冇哩，哥不在那个到哪里咋？但你希望他个当年的啊，公司过来呀？哎呦，这老啥顶的别顶的，对了，不老姐姐那嘞木拉比，哎，别没把，哟，别个，冇打没没赔，看，好，啥个骗？看嘞，妹妹，大爷，面容差不，哎，进来着，还没有叫这看是什么？没把你妈来的要死的，看，他没有赔，看那，你老婆，后来我没见到人来了，这个我。高丽，没赔吧瓜，没有啊，朋友叫我来的嘞，朋友叫我来的，啊，嘿，阿佩，哎，哈，佩啊，早一佩啊，哦，那里乱嘛来了，啊，这堵了，这里个面目啊，这样，哦咦，我阿佩去了，哦，我最要是能记得我，阿佩没得了了，阿佩他掉下去，哦，一把，别拍多，哦，没木的。那边阿佩，哎，陪下你们那种话，那不赶下来的啥哎？那边阿佩我把眼里的，没木的啦，陪下嘛木。没你们那朋友讲多了，哎，阿陪开来干嘞？想没想？好，谁让我们辛苦？我想，好说话呗，谁让我们辛苦？马别忙，把别人谁让我们辛了嘞？同你问啊。呀，谁让我碰你木了？对啦，行我要不啦？我不也面啊，要见见老哎，现在把这个呀，不要那么闲了，不是，那木过嘛木了啊，那么大户，哎呦，对可叫来这个哎，对可叫来这瓜，没得过夜对了对可叫的，没打住，没把的对了对可叫的，别那个人嘛，这个嘛不行，没路啊，无带，啊，没把弄了，没哎嘛，爸妈做不起，下也远也对了，没爸妈做不起，那个变多了，搞个骗人，对吧？没掉的路，对啊，变没完，骗人当没完，没赔，哎呦，这现在呢？我那赔少一个，哈，你手里弄的赔了要讲的是喽，嘿呦。对边，走，哎边了，旁边，好，旁边了，没你妈也得洗的嘛，没当着他哎，没当着我，他也没在乎，那没在乎，多少好你没在乎，我们在这种这种的，他说话一边，冇乎，
我离我也屋里上头讲，大的那风雨交多年了我。一早就上门了。ဘာဖြစ်လို့အရက်ကဘာဖြစ်လို့တော့မတော့ပါဘူးဟာ ဒီရဲကတောက်ရဲဆိုတာနောက်သားသမီးတွေတောက်လာဆိုလို့ကျွန်တော်အကုန်တောက်လာ ဒုက္ခ ပါဒီရဲကို မင်းကြိုက်တဲ့လောက်တောက်နောက်လာတော့သားတွေမတောက်နိုင်အောင်ဆိုပြီးမင်းတောက်အခုမျိုးပြေတိုင်းမှာအရက်ဆိုင်နေကြီးပဲအရက်ချက်တဲ့စက်ရုံတွေကြီးပဲ အဲ့ဖေးကျွန်တော်ရှိတော့ဖွင့်မရ ဟမ် ရေမလို့တော့ဖြတ်ပြလိုက်အောင်ဒီငါတို့ကတော့မမင်းဆရာမလို့ပါဘူး ဟဲ့နိုင်ငံတော်မူရည်စေဝါကိုတားမြစ်ထားတယ်လေ ကျော်ဒီရဲကိုတောက်ရဲတဲ့နောက်သားသမီးတွေတောက်မှာဆိုလို့အကုန်တောက်ရဲ ဟောတစ်ချက် ကျွန်တော်ကဒီရက်ကိုမတောက်ရင်ရောင်းမကောင်းပါဆိုလို့ကျွန်တော်တောက်တယ် ဟောအဲ့ဒါနှစ်ချက် ပါနော် နှစ်ချက်ဖြစ်သွားပြီ တော့ရဲကျွန်တော်မမမေနောက်နေ့မှစဉ်းစားပြီးပြောမယ် ဟာမင်းအချက်တင်နဲ့ငါပြောမှာတော့ ဟုတ်တယ် ဟာ ပြောပြီ ဘယ်အချက်နဲ့မှမပြောတော့မင်းပြန်တော့ မင်းကပြန်တော့မပါပါတော့ရမင်းကချရ မချတယ်လေအဖေကိုပြန်မချအောင်လေဟဲ့အဖေကိုပြန်မချအောင် ဒီမှာ ဟဲ့ အဖေတော့ဘာပြန်တော့ မင်းအိမ်ကမင်းညီမလေးတယောက်တည်း ဒီမလေးပြောချွတ်ပါလို့ ဟာအိမ်မှာအိမ်တော့မရှိဘူး အေးသားမရှိမင်းတော့ သာမချမ်းပါကွာ ဟာဒီကလူဝါ ဖဲကောင်လေ အဲ့ကလူဝါ ဟုတ်မင်းကမျက်စိတိတ်ကြ ဒီ ကြည့် ကကွေးကျွန်တော်ဝင်တော့ဒီကမဝိစေလူဝါမပိုင် မင်းတော်မူးနေတယ်မင်းတော်မူးအမ တော့ဘယ်မှာပြောတာတမ်းမဲ ဟဲ့ပစိုးတယ်ငါလည်းဘာဆိုင်လေပစိုးအသားမဲအမလားတပည့် ဒီတော့ကျွန်တော်ဖမ်းတယ် အေးအမိဖာโอเคအဲ့ခွင်းတာတိုင်းပြီးပြန်တော့သားရဲ့အခုဒီမင်းညီမလေးကိုငါဆူလိုက်တယ်မင်းညီမလေးကသူများကလည်းသမီးသားထားပြီးတာအချိန်တွေ့တာအဲ့ဒါမင်းမကောင်းလို့ ကောင်းတယ် ဟာမင်းမိုးလေးလို့မင်းညီမနေချင်လို့နေတာ ကျွန်တော်မကောင်းရင်သူကောင်းတယ်ဗျာ မင်းမဆောက်ရှောက်ဘူးလေညီမလေးတောင်လို့ဆိုရင်မင်းဆောက်ရှောက်လား မင်းရောစောက်ရှောက်လား ဟဲ့ဟိုဘလူးကရပ်ပလင်းတင်မလေးပဲမလို့ဒီ မင်းရောစောက်ရှောက်လား ဟုတ်လေအဖေကကိုယ်လုံးတဲ့ကိုမင်းတို့စားဖို့တောက်ဖို့ရှာသေးလေ ဘယ်ကောင်းလဲ ဟာကုမ္ပဏီကိစ္စတွေသွားလို့ရသေးတယ် ခိုင်းစောမင်းစိုက်ကားတာမဝင်နိုင်ပဲကုန်နေတယ် ပြောမင်းပြောတာဖေးတော်ဆောက်ချက်ကိုနေပြီ ဝေးဟိုလိုလားမပါဘူး ပြောမင်းတို့စားဖို့တောက်ဖို့ဖေးသွားရှာတာ အာမစွဲ ဟာ တားပြီးမစောရဲပေါ်ရတော့ ဟာ တားပြီးတော့စောရဲမိဘတွေမြင်ပြီးတော့ဟိုတနေ့သတင်းစာမှာဖတ်လိုက် ဟာကျောင်းပြန်ပြင်းနေပြီမိဘကိုဆော်ကားလို့သားသမီးမြင်နေတာ အာမင်းပြန်ပြောရမင်းကဘာပြောတော့ ဟုတ်ကဲ့ဖေးဟဲ့ဘောင်းအိမ်မြင်နေပြီလေ မပြောမင်းနာတော့လေ ဟုတ်ကဲ့ မပြည့်စေပြော ဘာမှမဖြစ်ချင်ဘူးပြန်လို့ အဲ့ပြောရတယ် ဟာဒုက္ခပဲမျက်လုံးကလည်းကြောက်စရာ ပြောငါလို့မသေးဘူး အဖေကိုပြန်မလုပ်ကဟုတ်သားရဲ့ ပြလို့ကောင်းတယ်လို့ပြောတယ် တားကိုကျောင်းကဆရာတော်ဘာသေးလိုက်သေးလဲလိမ္မာရေးကြရှိအောင်ဘာတွေသင်မေးလဲ မိဘကိုတက်ပြေးရဲ့ ဟမ်ဆရာတော်ဟာ အာမင်းမွေရပါ ဟဲ့ဟဲ့အမွေကမင်းတို့မောင်နှမတယောက်တည်း အဲ့တော့နေကြလား ဘုံမနေချောင်း အဖေကျော်လူပါပါပြောပြောအဖေကျော်နေကြလား အေး ဖေးပြော ဟာ ပြော မင်းတလောက်မူးနေရင်တော့အဆင်မပြေတော့ ပြီးတော့နေကြပြော ဟဲ့ကောင် အဖေရော မင်းငါစကားလည်းနားမတော် ဖေး ဘူး ကြောင့်ကျွန်တော် ဖေကိုလည်းခံပြောတယ် အဖေကျွန်တော်မော်ရဲ့အဖေကြောင့်ကျွန်တော်မျက်နှာပြရတယ် ဘာမင်းငါကြောင့်မျက်နှာပြရတယ်ငါမင်းတို့အတွက်နဲ့မကောင်းတာဘာလို့ဘူးလဲ အဖေမကောင်းတာပါတော့အဖေကိုဖေးသေးတော့ဟိုတည်းကမဆက်တော့ကျွန်တော်ရင်အဖေဝင်သွားတယ်ဖေးသေးတာကြီးအခုကျွန်တော်20ရှင်မိုးကျွေးကြတာဖေးက50ရှင်မိုးတယ် ဟာ ဖေးရလို့ကောင်းလား မင်းငါသွားတဲ့မာစမင်းလိုက်တာဟော ကျွန်တော်ရသွားရဖေးရဲ့ဝင်ပါဝင်လို့ဟဲ့တားတကူရှိရဲ့ကျွန်တော်တင်ငယ်ကြီးအကြောင်းမျက်နှာပြက်ရ ဟဲ့ မင်းဖေရအသားမဲ့မင်းတို့ကဖြူတယ်မင်းဖေကဘာရောက်လဲပြောတယ်ဆိုကျွန်တော်ဘယ်လိုပြောရလဲ ငါဖေရင်နဲ့မပြောသေးလို့ပြောလိုက်တယ် ကျွန်တော်ယူနေပြောရငါဖေကကလားတောက်တယ်ကွာလို့ ဟာဟဲ့ကောင်မင်းဖေကိုဆော်ကားတယ်မူးတယ်ရမ်းတယ်ရက်ကွက်ထဲမှာမင်းကြောင့်ဖေသိတ်ကကြတယ်မြန်မာလေးရဲ့သိတ်ကသွားမင်းရှင်းတော့မင်းအဲ့ကိုပြန်မလဲလို့ကွာ မင်းကနေကြအမွေးပဲ ဟဲ့အမွေဆိုတာသိမရ ဖေပဲနေတယ် မနေ့က โอเค ဟဲ့
ဟဲ့ကောင်ဘာအမွေမမပေးနိုင်ဘာအမွေမမပေးနိုင်မင်းဆဲသွား ဘယ်ကနေကြ ဟုတ်တယ် ဆရာ မင်းလိုကောင်မျိုးအိမ်မှာရှိတာစံကောင်းမြေလေမင်းမိဘအတွက်ကောရက်ကွက်အတွက်ကောတိုင်းပြည်အတွက်ကောဘာမှအကျိုးမရှိတဲ့ကောင်အရက်သမား ကြီးကျယ်ကြီးကျယ်ရင်တို့မင်းနဲ့မတန်ရဘယ်ကနေကြဟာဆင်း ရှင်း နေ အမ ဒီမှာဘုရုနေတာအရင်ပြော ဟဲ့မင်းတို့မမွေးခင်တည်းကငားနေတာ အဲ့တော့မင်းရင်ဆင်းဟဲ့ သွားပြီဟဲ့ကောင် ဟဲ့ ငါစီးပွားရေးနဲ့ငါရှာထားတဲ့ကိုမင်းကငါဆင်းခိုင်းနေ ရတယ်မိဘအလိုက်မသိရင်ကျွန်တော်အလိုက်သိ အလိုက်သိရင်ဆင်း မစင်းရဖေကိုကြောရ အေးပြီးတော့အမလေးကတော့အောင်မလဲရက်ကမခါလာ ကျန်နောက်နိုင်လို့ ဟာကတော့မဲ့ကောင်ကနောက်လမ်းလေ လည်းလာထိန် ဟဲ့အောင်လက်ဆက်ဗျာ တစ်ဖက်ကမအောင်ကောက်နေရမင်းမသိဘူးလား ဘလူပြောရမှန်းကိုမသိပါဘူးကွာ ဒီကလက်ဆက်ရထိန်မှာမိုးလို့ ဘုံကြီးကြောင့်ခဏခဏသွားနေနေ့တိုင်း စောက်တင်ပါလေမကြောက်ဘူး ဟဲ့ကြည့်ပါဗျာကြည့်ပါသမီးကိုလည်းကြည့်ဘယ်လောက်လိမ့်ပါလဲလို့ဖေကိုစောင်းတားကြတော့လေမူပြီးရလိုက်တာဒီသားတွေဒီသမီးတွေနဲ့မိမရဲ့ငါ့ကိုလာကြည့်ပါဦးဖွင့်ရဲ့မသိပဲနဲ့နင်းလီမို့လို့ငါ့ကိုတက်ပါဟာအလူချင်းရဲ့လုံးပါဦးစင်မမှာတက်ပြီးတော့ထဲထိုးနေတော့မသိဟာတော့ ငါထဲသွားတယ်တိုက်သွားလို့ကြိုက်ပြီလေ အကဲမှာဆက်ဆရာကြီးကပလန်နဲ့ညှက်ဆွဲမယ် အဲ့က အေးက အောင်မ ကြာတိဟုတ်ပါနဲ့ ဘယ်မှနေလဲ အိတ်ကောင်ချက်ကောင်းအောင်မဟုတ်ပါဘူးကြာတိ ဖေးပါလေလို့နာလေဟိုနေမနေတာ မှားနေတာ ဟာမင်းနာမည်ကြောက်အောင် ငါနာမည်ကစီမော ငါပြောတာငါ့ကိုပြန်ပြောလေတရောင်းစားရဲ့ ခွတ်ဆောင်ခုတ်ရဲ့ဒီတစ်ခါနာမည်မှားခေါ်တဲ့ကောင်နာမည်မှားခေါ်တဲ့ကောင်ညမပေးရမယ် တတိ အောင်မ ဒါပဲပေးကြမလို့ချီလည်းမရှိဘူးလည်းနောက်ပါပါဟဲ့က ဘာမင်းအခုမှလာတယ်ငါပြဿနာတက်နေဟုတ်ကုညီသားမယ်နေတော့ ခေါင်းမလုံးနဲ့လေမင်းရလေ ခေါင်းလုံးမင်းကချစ်လို့တဲ့ဟုတ်ပြီဒီစောက်ဒီအဖို့ ခေါင်းမလုံးခေါင်းမလုံးနဲ့ ခေါင်းလောက်တော့ဘာဖြစ်လဲ ပတ်စာပို့ပေးရမှာပေါ့ ဒီအဖို့ကထောင်နေသေးတယ်ဒီဖို့ကထောင်နေသေးတယ် မငါဒီဖောက်လာပဲနင်တော့ဖောက်ရှိလို့လားဖောက်တယ်လာပြီးတော့ ဒီစပင်းကိုပြော တော့ဝမ်းဝေးအပွားအပွားရဲ့အပွားတကယ် ဘာနေရတော့ ငါအပွားကိုတတိယလိုက်တာငါအပွား ဘာပဲလို့ ငါအပွားလေ မင်းဘွားဘာပဲ ရေချိုးပြီးတက်လိုက်ဒီပုံစံလေးအပွားဘွား မင်းဘွား အဘွား
အဖွားချေမလူ ဟဲ့လား အဖွားမဟုတ်တော့ကတော့အဖွားကတော့ နင်တော့ပါပြီအဖွားကတော့မကတော့ပါနဲ့မဟုတ်သူလည်းရပါတယ် တတိယလို့ တတိယလို့ ဒီမှာအဖွားအဖွား ဟုတ်ကဲ့အဖိုး ဟုတ်ပါဘူး ဒီမှာအဖိုး အဲ့ချစ်မွေး အဖိုး အဲ့ချစ်မွေး ကျင်မွေးမဟုတ်ဘူး ချစ်မွေး ကျင်မွေးမဟုတ်ဘူး ဘာမွေးလဲချစ်မွေး ဟုတ်ပါဘူး ဟမ်အိုးဆောင်ရဲ့အမွေးတယ်ဆောင်ရဲ့အမွေးတယ် ဟုတ်ပါသူတို့တော့ဒီလေပြောတာဘာမွေးလဲ ဟာအဖွား မင်းနဲ့တူတူပဲရောက်ကြည့်ရင်ပြောနေတယ်မင်းလည်းပြောနေငါမပြောဟဲ့မတွေ့တာတော်တော်ကြားလို့ကွာမင်းတော့မှမျက်လုံးတွေပြူးလာတယ်နော် အေးပေါ့မင်းတော်ကအပေါ်ကထောင်နေတာဘယ်လိုကနည်းနည်းကြဲလာတယ်ပြောစမ်းပါနည်းလေ အေးမင်းဘာဖြစ်လာရေးဒီတော့ပြန်ဘာဖြစ်လာဘာဖြစ် မင်း လာ တို့လိုက်ရှာနေမင်းတို့အားမကူအောင် ဩ ချိန်တယ် အာမကွတ်ငါအခုမှလက်ဖိတ်တိုင်းထားလာတာ ဘာဖြစ်လို့လက်ဖက်တိုင်မှာ အာ ပါ လ လာ က် လို့ ဖိတ်လည်းမနှံကောင်းနဲ့နော် ဟုတ် မင်းလက်ဖိတ်မမင်းလည်းချိုးပြစ်ကျဲတောက်လာပဲ ချိုးကြည့်တယ်ပြည့်တယ်ပြောလी လက်ဖိတ်မပြစ်လာလေဟဲ့ကောင်ကြီး ဟုတ်လား လက်စွပ်လေးကျတော့အတိုင်းသားမြင်ရ ဟဲ့အဲ့ဒါမလိုက်ဘတ်ပေါ်တင်းနေတာ အဲ့ဒါမှသူတို့ကပြောသေးတယ် အဲ အဲ့ဒါနိုင်လွန်လက်ဖိတ်ရေ အိုးနိုင်လို့လက်ဖက်ကြီး မင်းအဲ့တန်မဟုတ်လို့ဆိုမတန်ကောင်းတာ ဘာမုတ်တေးလဲ ဘုံမဟုတ်တော့ကြီးပဲကွာ ဘယ်မုတ်လဲ ဤကြဖြောင်း အကြခွေးအကြခွေး နင်းလေးကမကွေးဘူးဖြောင်းလိုက်ကြီးမပါရဲ့ ဟုတ်တာပဲဒီအကြတွေကလည်းကွေးထားပါလား မင်းဘာဖြစ်လာဘူး ဘာဖြစ်ရမလဲ ဟဲ့ ငါတော့ကောင်မလေးနဲ့ကြိုက်တော့ကွာကောင်မလေးကြိုက်ပြီးတော့တယောက်တော့အဆင်ပြေနေပြီ စင်မင်းလေး အစ်လီကွီစလီတော့မှအချိန်မှာကလာတေးဝင်လာတော့ကွာတူပြီ ဟောလို့ပြောမင်းကလာသေးဆိုငါတော့ကြောက်သွားတယ်မင်းရတယ် မင်းတဲ့ကလာတေးရဲ့ကြောက်ဖို့ကောင်းတယ် သူ့ဖေ သူ့ဖေကြောက်ဖို့ကောင်းတယ် သူ့ဖေဘာဖြစ်လဲမင်းသူ့ဖေဒါကွာလူငယ်လို့ဘာလာပါဘောကွာချစ်ကြတာဘာ အဲ့ လို့ တော့ လဲ ငါလည်းသဘောမတူပါညာတော့ကွိကွက်ဖားတော့ဘောထုတ်လေ မရိုင်းတာကွာ အဲ့တော့ရောက်ကောင်မလေး မင်းနဲ့လို့ဆိုမင်းဘာဖြစ်လို့လဲမင်းနူနေလို့လား အေးပေါ့ငါနည်းနည်းဘောက်တငယ်ချင်း ဟုတ်ပါဘူးအဲ့ဟိုးရပြောပါလေမရိုင်းတာအဲ့ဒါမင်းကဆောက်ရတာကွာ စောက်ကားသူ့သမီးကိုငါခိုးပဲဟာကိုငါ့ကိုမပေးတော့ဘူးကဲသူ့သမီးကိုသူယူလို့မရပဲနဲ့ကွာ သူလည်းသူမြန်ရခွေးလို့ထွက်မှာပေါ့ ခွေးလို့ပြောမှာပေါ့ ဟာခွေးလို့ သူ လည်း လည်းယူလို့မရဘူးအဲ့တော့ငါယူတော့ငါ့ မရိုင်းတာ ပေး ကွာ တော့ကွာ ငါလည်းညနူနေလို့လား အေး ဟုတ်ဘူးလို့ပြောပါ ငါ လေ သူ့သမီးကိုတောင်းတာမပေး ဆောက်ရတာကွာမင်း ဟဲ့ကောင်းနေလာကြစမ်းဟဲ့ကောင်းနေလာကြစမ်းလာကြစမ်း ပတ်ပြလေပြပြောတာမပြောတာ ထုံးကုန်ပြီထုံးကုန်ရပြီဓာတ်တွေနဲ့ထုံးကုန်ပြီထုံးကုန်ရပြီဓာတ်တွေနဲ့ ဘာလဲသူကလေသူကလေ ဘူးဒီကို ဘာဒီလိုလားဟိုဘူးလေကော ဘူးသီးကိုဓာတ်နဲ့ထူတာနဲ့ ထားပါဦးကိုဘူးစီကိုဓာတ်နဲ့မထိုးလို့နင်မိမကြီးပက်လက်လာပြီးဓာတ်နဲ့တက်ထိုးရမှာဟမ် အလူတကာကြီးနဲ့အလူမိုင်မနှက်ပြန်ကျွေးဖို့အတွက်ဘူးဒီထိုးနေအဲ့လန့်နေပြေးလာ အော်မလို့နားထောင်နေရ တငယ်ကျိုးတွေ တငယ်ကြီးကျိုးတာနေ တငယ်ချင်းလုပ်လိုက်ပါမကြိုးပါဘူးငါတို့က ငါအောင်နေ ဟဲ့ တသိန်းခွက်လောက်အောင်နေ သိတယ် ကြာပြူ ဟဲ့ပါလဲမြောက်ပြင်းဟာနဲ့ကြာပြူးတယ် တယောက်နဲ့တယောက်မတည့်ဘူး မင်းလည်းသိရတယ်လေမင်း စောက်ယူ ဒီလိုရုံကြော်လေးကြော်လိုက်ဘူး ဆိုင်ယူတယ်လေ မတကောင်းတော့ဆောက်လို့ပြောတာ မယူလေကြောင်ပြန်ပြော ဟဲ့လေညမင်းတို့ဒီမှာဘာဖြစ်နေကြတာမှတ်လား အဲ့ဘာဖြစ် ဟဲ့ဘာဖြစ်နေကြတာလဲဘာဖြစ်နေကြတော့လဲဘယ်ကားရီပြောနေတဲ့တိတ်ဆန်း ငါအတန်နေကြားနေရတယ်ချက်ချင်းလိုက်မင်းငါ့ကိုတေချာပြောစမ်းလူလို့ ဟာလူလိုမပြောလို့ခွင့်လို့ပြောရမလား အာ sorry ငါ့ကိုတေချာရှင်းအောင်ပြပြစမ်းပါစမ်းနဲ့ ပါစနဲ့မပြောလို့ငါဖေရပြောရမလား ငါ့ကိုတေချာပြောစမ်းအတန်နေကြားနေတယ်ဘာဖြစ်လဲငါ့ကိုပြောစမ်း ပါပြောပြမယ်နားထောင်ကွာဟာဟိုဘက်လာကောပေါ်ဝါလိုင်းဆိုတဲ့ကောင်းမလေးကိုကြီးစားစကားပြောပြီးတော့အဆင်ပြေသွားတယ်ကွာအဲ့ဒီအချိန်မှာသူ့အဖေကြီးလာပြီးတော့ငါ့ကိုမတူဘူးမတာဘူးနင်းနဲ့ဘလို့ပတ်သက်လဲဆိုပြီးမောင်းထုတ်လိုက်တယ်ကွာမင်းစဉ်းစားကြည့်တော့ကွာသမီးကိုငါရှူဖို့တွတ်တော့တာ
သူလည်းယူလို့မရဘူးကွာအဲ့ဒါမင်းဘယ်လိုလုပ်မလဲအငယ်ချင်းရပြောပါကွာ跟上我，我哪来嘛？跟老鹰拼了，没哪来呀？我表啥嘛？红毛爷，ပြောကွာမြန်မြန်ပြောပြလိုက်ပါကွာ没听你表嘛啦？不，俺来表不没那种爱给来有啦，就因那来先骗多了，到底没到来了，那么多骗到嘛？ ကိုကြည်ဝက်ဆိုတဲ့ဦးလေးကြီးလေ ကိုကျဝတ်ဆိုတဲ့လူက ဟုတ်တယ် ငါတငယ်ချင်းကိုဖာလောက်လိုက်လေ ဘာလုပ်လိုက်လဲဘာလုပ်လိုက်လဲ ဒေါသဖြစ်လာတယ်နော် တငယ်ချင်းကတေချာပြောစမ်းဘာလို့လဲပြောစမ်း ဒီမှာဒီလိုသူကကောင်မလေးနဲ့သမီးသားဖြစ်တယ်သူ့ဖေးရကြားတဲ့ဒီကောင်နဲ့သူကဟိုသူ့သမီးနဲ့မတွေ့ဘူးမတွေ့ဘူးဆို မတူမတန်ဘူးမတူမတန်ဘူးဆိုပြီးလာပြောတာ မတူမတောင်းဆိုတော့ကွာဒီကောင်လက်ညှိုးငုံငုံထိုးပြီးဖင်ကောင်း ဟဲ့ဒါလည်းဖီးတက်ပြီးတော့တွတ်ပြဟဲ့ မင်းသွားတော့အဲ့လိုပြောတယ်လက်ညှိုးငုံ ဟဲ့နာဦးဟဲ့သူတမျိုးကွာသူလည်းယူလို့ရတော့မဟုတ်ဘူးကွာ အေးလေ သူယူရင်ခွေးတော့ဖြစ်မှာပေါ့ မိုက်ရိုင်းလိုက်တယ် မရိုင်းနဲ့ဒါခွေးသက်ခင်းတာ ငါတငယ်ချင်းမှာဘာအဖြစ်ရှိလို့လဲ ဘာမှမရှိဘူး ယောက်ျားလေးကွာ ဟုတ်တယ်ကွာ ဟုတ်တယ်မလားဘာအဖြစ်ရှိလဲမိကောင်းဖခင်သားသမီးအရက်တောက်တယ်ဖိရိုက်တယ်မိမပိုးတယ်မကောင်းတဲ့မိမလိုက်စားတယ်ဘိန်းရှိတယ်ဒါတော့အဖြစ်ကလေးရှိတာလေ မင်းအကုန်ကုန်နေပြီသူကမြကြည့်ပါဦးကွာမင်းကလည်း အဲ့ဒါတွေတခုမှမလုပ်ဘူး တကူမှမလုပ်တဲ့တငယ်ချင်းတဘာမတူ ဟုတ်တယ် ဘာလားသူ့သမီးကို तू ကသိမ်းထားလို့ရလို့လား သူယူမလို့နဲ့တူတယ် ရေခဲတစ်တာထဲမှာထည့်ထားမှာလား အဲ့ဒါလူတ အ ကောင် ချိန်နဲ့မိမယောက်ျားတယောက်ရမှာပဲအဲ့တော့ तू ကသိမ်းတော့ तू ကသူ့သမီး तू ပြန်ယူမလို့လား အဲ့ဒါပြောတာပါ ခွဲပြောတယ် သူသမီးသူပြန်ရွေးအဲ့ဒါခွေးမျိုး ဟုတ် မပြောချင်လို့ကြည့်တာအဲ့ဒါခွေးမျိုးမင်းတို့မင်းကငါပြောချင်ခွေးမျိုး ခွဲမျိုးဟုတ်တယ်ရိုင်းတဲ့ကောင် တက်တက်မဲ့ သူပြန်ရွေးခွေးမျိုးပဲ ခွေမျိုးရဲ့ တိုင်း တမီးသူယူချင်တာအဲ့ဒါဒီခွေးလို့ တော့ဘယ်ပေါ်လာမင်း စောရချိန်နေတာ ခွေမျိုးရဲ့ ငါလည်းညမထိုးနဲ့ငါ့လည်းညမထိုးနဲ့ ဟုတ်လား ဒီလိုကြာခွေမျိုးရဲ့ အေးအဲ့ဒါကြောင့်မင်းကပြောမင်းစောင့်နေတာ ဒီရပြ မင်းကတောက်ပြီးမင်းကအေးစင်းနေကိုမင်းအေးစင်းမင်းထောက်ချောက်မူးနေတာပဲမင်းကလေ မင်းကလည်းအခုဒီတက်တီရရောက်ပြီအခုတည်းမင်းကတောက်သေးတော့မယ်လား တောက်တုံးမဲလားနင်းနဲ့မှတောက်သေးရမှာလား တော့မဲလား တင်း အရင်ကငါ့ကိုချစ်တယ် ငါသိတယ် ငါ့ကိုမချစ်ဘူး သိတယ်ငါသိတယ်မင်းဘာဖြစ်မင်းလင်းလာငါသိဟုတ်မင်းတဲ့အရေးကြီးရတယ်မဟုတ်ကော ဘာဖြစ်ပြော ကြာစီပုံရေးကြီးတယ် ကူညီရမယ်ပြော ငါပဲရမယ်တကယ်ကြီးတော်တော်မိုက်ရိုင်းတယ်ကွာငါတကယ်ကြီး ရဖို့ပေးရ ငါသိငါပေးမယ်ရအောင်လုံးရင်ပေးပါမယ် ဒီ ကွာ ရခွေရှိုးရဲ့ မင်းဟိုကရက်မူးနေတာ ပြောပြမယ်မင်းကမူးပြီးတော့လုံးနေပြီငါပဲရမယ်ဟုတ်လားငါတကယ်မင်းတကယ်ကြာစီကောင်းတဲ့သူတွေအေးစေးရှင်းပြီးတော့သူ့ဘေးကသဘောမတူဘူးတဲ့မင်းစဉ်းစားကြည့်စမ်းသူ့တပည့်ကသူ့ကလည်းမသူ့ရဲ့တန်တာဗလိုင်းပြောချလိုက်တယ်ကွာမင်းစဉ်းစားကြည့် ငါတယ်ပြောသူတမင်းသူပြန်ယူမလား အေးခွေးမျိုးတွေ ခွေမျိုး ဟုတ်တယ်ရခွေးချင်းခွေးကြံကြံတာ အဲ့ခွေးလုံးမသကောလုံးမသောက်တဲ့ခွေး ဟုတ်တယ်အဲ့လေကွာ ဘလို့ရ ဟိုဘက်လမ်းထဲကလေ မိကောင်မလေးနဲ့ပြော အကောင်မလေးနိုင်မယ်ဝါဝါလိုင်းနဲ့ဟိုဘက်လမ်း ဟုတ်ပါလားဟောလာလိုက်ကွာခွေးမျိုးတွေခွေးမျိုးတွေခွေးမျိုးတွေတော်တော်မိုက်ရိုင်းနေ သဘောမတူစဉ်းစားကြည့်ငါဘာဖြစ်လဲလို့ ဟုတ်တယ်နာမည်တူမရှာလူတူမရှာပဲ ခွေးချင်းခွေးကြံကြံ ခွေးမျိုးရဲ့ကွာ အဲ့ဒါလည်းကြိုက် ခွေးမျိုး အဲ့တော့သူ့ဘေးသူ့ဘေးဟွာတော့ ပြသူ့ပဲပြီးတော့ ကလမဲကိုကြည်ဝက်လေ ကိုကျွတ်ခွေး ဒါပြီးတော့သဘောမတူတယ်ကွာမစ်စစ် ခွေးမျိုးရဲ့ တဘောမလို့ကျင်ဝဲကသူ့သမီးသူယူမလို့လား ပြောလိုက်ရ ခွေးမျိုးပဲခွေးမျိုးငါပဲနာမည်နဲ့ခတ်စတယ်ဟိုနာမည်မူတရားလူတူမရှာ ခွေးမျိုးထဲမှာမင်းမပါနဲ့ ခွေးမျိုးရဲ့ကွာ ဟုတ်တယ်ခွေးမျိုးတွေဟိုမိုက်ရိုင်းနေ ကျင်ဝဲကငါပဲလေဝဝလည်းငါညီမရဲ့ ဟာလားပြီးမလားမင်းဖေကိုကျွတ်လားခွေးမျိုးတွေ ဟုတ်တယ်ခွေးမျိုး ဟဲ့ အဲ့ဒါငါပဲ ဒီ ကွာ ကြလို့လား အဲ့ဒါငါပဲလေတကယ်ကြီး သူ့မှာအယက်သမားအကူတယောက်ရှိတယ်တဲ့ အဲ့ဒါငါလေ အဲ့မင်းလား အဲ့လေ ဟာအဲ့ခွေးမျိုးတွေ ဟိုပြောငါ ဟဲ့ကမင်းလည်းသူများကသွားပြီးတော့မင်းလည်းခွေးမျိုးလျှောက်ပြောနေတယ်မျိုးမျိုးကုန်တဲ့ကမင်းတို့မဲ့တယ်ကွာဘာလို့လဲကွာ ပြောတယ်မ မရဘူးထောင်မြန်ဟုတ်တယ်ရောက်
ရောက်ပါငါနဲ့ငန်းချင်းမနဲ့ညာပြီးမှရောက်ပါခေါ်အခုမခေါ်နဲ့မင်းရောက်ပါခေါ်နမလင်းနေတော့မောင်ဖင်ကျိတယ်ကွာ ဆေးဆေးပြီလားခု ကျင်းနေပြီ ဒါစိတ်ကူပေးမယ်လေ အားမြောင် တကယ်ကြီး ဘာလို့ပြန်ပြော တကယ်ပြောမင်းကငါနဲ့တငယ်ချင်းဆိုလဲတငယ်ချင်းစစ်စုံအခုနောက်ဆိုရင်ရောက်ပါဖြစ်တော့ပါ စကားကောင်းတော့ပတ်သက်ကပြောငါ့ကိုဒီလိုလေးကလည်းမလာနဲ့ပတ်သက်က မတူကနှစ်ယောက်စလုံးယူမဲ့သဘောရှိတယ်မင်းရောမင်းကမှ ငါကသူ့ချင်တော်နဲ့လိုက်ရမှာတဘော ခုနခွေးမျိုးလို့ငါမသိလို့ပြောမြာ မလုံးနဲ့ ငါချစ်လို့ပါကွာတကယ်ကြီး လောပတ်သက်ကပြောနော် မင်းလောက်တော့ तू ကမခံတော့တကယ်ကြီးငါလုံးမရရမလား မင်းလို့ပေါ်သွားတယ် မဟုတ်လေမင်းကစကားပြောအေးစေးပြောကွာမင်းလေ ရပါမလို့ရပါမလို့ရပါ ကဲ မူလာဒါမောလို့လဲမလာနဲ့ ကဲငါ့ကိုပြော ငါရေကုန်နှကောင်ရှင်ပြူပြီးသားဖြစ်သွားတာပါမန် ဒီဘက်ကပြောဒီဘက်ကပြော မင်းကအနာမကန်နဲ့ဟောမင်းကအဲ့ဒါတကယ်ကြီးမင်းဘယ်လိုလုပ်မှာလဲပြော ဘာလို့ပြရလဲ မင်းဘယ်လိုလုပ်မှာလဲပြော မင်းကညီမတို့တကယ်ကြိုက်တာ ဟာပို့ဆိုပတ်တဲ့တောက်ကိုနဲ့တက်တော့ပုတ်တော့ ပြပြောတယ် ဘူးလေငါဝစ်လွယ်ပဲလေတကယ်ကြီး မဟုတ်လေမင်းသူ့ဘက်ကတော့မင်းလက်မနဲ့ခုတ်ခံ မင်းကညီမတို့တကယ်ကြိုက်တာ ပို့ဆိုပတ်တဲ့ဆိုင်စောက်ကျိုးနဲ့ကြိုက်တကယ်ပတ်ဆက်ကြိုက်နော်တကယ်ကြီးနော် ပြောပြလိုက်လေနေကြီးကိုချီကအတန်နေလေအောင်ကြိုက် အေးအတန်ဒီလန်လာငါလန်လာမသားရဲ့ဟေး မင်းကညီမတို့မရမမသားမမပေါင်း မ မှာ ရမမသားမတကယ်ပေါင်းမှာကွာမင်းညမနဲ့ငါနဲ့ညားရင်တက်ဦးကလေးကိုမင်းငါခေတော့ပါမယ် ငါဆုပ်ပြလို့တော့မှာ ရိုးလူတယ်ရလုံးသိနေ မင်းမ ရိုးတေးသေးနဲ့ တအုပ်ကလေးကြော့မလား ရိုးတေးသေးနဲ့မင်းကိုတီးတက်ထားမယ် โอเค တီးတက်ငါခေါ်ရင် ကြမလို့ငါညီမမင်းတကယ်မရမမသားမမပေါင်းမယ်ဆိုရင်ငါကိုယ်တိုင်ခိုးပေးမယ် တကယ်လား တိကျအခုလို့ရှိတယ်အေးမပြန်မပို့နဲ့ ဟာမဟုတ် ပြန်ပို့ရင်ငါမွေးမရပဲနေမယ် ပြောပါတ တယောက်တည်းလိုချင်လို့မင်းက ဟုတ်တယ် ဟိုမင်းအမွေလိုချင်လို့ညမအတင်းထိုးထဲတယ် အဖေရတယ်မသိနိုင်ဘူးဟာ ဒီမကောင်းတဲ့စောက်မျိုးတွေကွာ အဲ့ဒါ အဲ့လိုမင်းတကယ်ကြီးငါပြောမလားအစင်ပြောလို့ပေးလိုက် ငါခိုးပေးမယ် ဘေးဖေသေးချင်းလွယ်လွယ်လေး ဟမ် ဘေးဖေသေးချင်းလွယ်လွယ်လေး ဘာလို့ပြော ဘေးလမ်းစိတ်ထုတ်ပေးလိုက် ဘယ်လို့ ဘေးချီလာတို့ပေးလိုက်ပြဿနာတက်နေပြီ ဟာအဲ့ ခါရပြောလာတယ်ခါရပြောလာလေ ယောအဲ့တော့ငါဖေငါဖေမနဲ့ပြန်ဆိုရင် အဲ ငါကိုတဲ့ငါအခုငါအိမ်ဘောနေချတာ အဲ့လေအခုဒီအခုဒီ ဘေး ချိန် အေးကြီးကြီးမရှိတော့လား ဒီချိန်ဒီချိန်ဒီ ကျ ချိန် န်တယ်ငါဖေရလေဟိုညနေဆောင်ဆိုရင်ဖုန်းကြောင်းသွားနေချ ဟော တရားထိုင်နေ ဖုန်းဆောင်မှာဘာသာလို့တာ သူဖုန်းကြောင်းတရားထိုင်နေပရိစိတ်တယ် အာဒီလိုဖြစ်ပါလေပဲကွာဖုန်းကြီးကြောင်းတော့ရဖဏသွားခေါ်လာနေမှာပေါ့ အာဖေကတခိုးလေ ဒီကွာဖေးဒီပိ ငါဖေအဲ့တော့အချိန်မှာမင်းနဲ့ငါညမအစီလီကုစီလီငါညမမာလို့ရ အော်ပါငါ ကျေးဇူးတက်တယ်ကျေးဇူးတက်တယ်ကျေးဇူးတက်ပါလေတော့ ပြေးသားမှာ ကျေးဇူးတက်ပါလေ လည်းမရတယ်ငါလည်းပြပါမယ် ဘာလို့တမီးကြပါကျေးဇူးတက်တယ်မဲဘာဝင်တော့လဲ မင်း ကျေးဇူးတင်ရိုးစားပါလားလို့ ရိုးရိုးတယ်လည်းမ အဲ့ ဆက် ဒါဝင်သေးတက်တာပေါ့ ဟဲ့အဲ့တော့မင်းတို့ငါတော့နိုင်ခွက်တနိုင်လောက်ဆိုငါအိမ်လာခဲ့ငါအိမ်ရဆော့တယ် အဲ မင်းညမဘယ်ခန်းထဲမှာနေတာဟေ့ ဟာငါညမကွာငါအိတ်တဲ့ခန်းတခန်းကျော်ငါဒီဘက်ဖေးကငါဖေးကငါပြန်အိမ်ရောက်ပြန်မင်းလိုက် မင်းသွားလိုက်မင်းသွားလိုက်မင်းသွားလိုက်ဒီကောင်ခေါ်ပြီးငါလာခဲ့ โอเคငါအဖေးချင်နေကြည့်လိုက် မကြည့်လိုက် နော် မင်းသွားလိုက်မင်းသွားလိုက် မင်းတော့လိုက်ကြတော့ မင်းငါ့မင်းညမအခန်းထဲကိုတေချာထည့်ပြီးနော်ငါအခန်းထဲမှာနေရတာမကောင်းငါ့ကိုချင်းအောင်နဲ့ထိထည့်ပြီးပါလို့တကယ်ချင်း ငါနမလင်းနေတာငါချင်အောင်နဲ့လိုက်ထည့် ငါ ပြရ ချင်း မှာ ကိုက်ရားတယ်လို့ပါတကယ်ချင်း ဟိုတကယ်လို့မြတ်သူတယောက်တည်းထည့်ရတာမင်းအားမရဆိုငါတို့နှစ်ယောက်ပါရွာပေးမယ် မင်းတို့ငါညီမနဲ့ဖုံးဆိုင်လည်းမှတ်နေတာ အဖော်လေးအဖော်လေး ရတယ်ငါဘကဝယ်ပေးထားမယ် အေး ဟုတ် တော့ ဟုတ် တော့ ဟုတ်ငါ့ကို ဟာအေးဆောင်းမယ်ဟဲ့တိုင်းနောက်ကမင်းလိုက်ခေါ်လိုက်တော့ဟဲ့ဟာရဖို့တော့ပြင်တော့ ဟာပြမယ်တကယ်ချင်း စီပြေပါစီပြေပါโอเคမယ် ရောက်ပါ အေးရလိုက် ရပြီလားရောက်ပါ ကဲတော့မလားတော့မတော့မတော့မယ် ဟုတ်ပြီ ကျေကောင်းတကယ်ချင်းခဲတယ် ငါသိတယ်လိုက်ဖို့ပဲဒါပဲအဲ့တော့ ရောက်ပြီရောက်ပြီအေးရောက်ပြီ ဟမ် လာလေဦးလေ အေးရောက်ပြီအေးရောက်ပြီ မရောက်သေးဘူးခုမှလာမို့ကြံနေတော့ ဟုတ်လား မလာရသေးပဲနဲ့စွတ်လာနေမသား ဒီငါရောက်ပြီမ ဟာသွား မူးနေတာပါသိဘူးဗျာ ဘာမှမသိလို့ပဲဟေးသူကိုယ်တိုင်လိုက်လုပ်ပေးနေတာဟာ ရအောင်သွားမယ် ဟေး ရအောင်လားလက်စီ တပီး တရီတရီ ရှေ့ကြည့်ပါရအောင်3 တရီရပါလေ ဘယ်အောင်လဲ အေးမိမောပြမတရီဆို အတော်မယ် ဟောသီး အောင်3 တိတ်တိတ်တို့တိတ်တိတ်တို့ဘေးဘာချောက်ကိုချက်တဲ့ချက်ပွေးကိ30တောင်းမရ ပြောငါဇောကလာမတောင်းပါ โอเคဦးမယ်တေးလိုက်သွားမယ်အောင်3 ဒီ ရမတော်တော့ဘယ်လဲကောင်းမလဲ ဟ
ကောင်းနေတော့ငါအေးရောလူမိတယ်လို့ပဲ အေးတက်ရမယ် အဲ့ဒါဆိုဤဘိုးလေးကိုဖြုတ်ရမယ် ငါသိပြီဟိုဘက်အေးငါသိပြီအောင်သိပြီလက် ဘယ်ဒီပါလီ ဟိုမားနေဘယ်နဲ့ညာနဲ့ ဘယ် မားနေ ဒီပါလီ မဟုတ်ကထမင်းစားတာကညဖိလိုက်တာကပဲဒီလို တဲ့မင်းပြန်လို့ကြံသမင်းစားရမင်းကဘယ်ညာဖြစ်နေတောင်းသား ဒီလို ဒီလိုလား အေးဟုတ်တယ် ဟေး ရောက်သည်ဘယ်နဲ့လုံးတစ်လုံးရှင်းထုတ် အေးဟာညလုံးဘယ်လိုထုတ်မလဲ ဖိတ်တာ မလုံးလား မရဘူးလေ ငါကြည့်ဘယ်နဲ့လုံးရှင်းထုတ် ဟေး ရောက်လို့ ဟုတ်ဖြုတ်ပြီ ဘယ်နဲ့လုံးရှင်းထုတ်အေးဟုတ်ပြီနေမြဲ ဟာမြဲပြန်ပြီ ညာနဲ့လုံးရှင်းထုတ် ကောင်မေးဘယ်လိုလုပ်မလဲကွာ ရပြီနေမြဲ ပြန်ပြီပဲ ရပါဘယ်ကျွန်တော်ရအောင်မြောက် မြောက်တာ ညာဘက်ကျွန်တော်စမြောက် ဘယ်အောင်ညောင်ပြလိုက်တော့ဘယ်ဟာနဲ့သွားထောက်မလဲ မရှိရှိတဲ့အတုံးနဲ့ထောက်မင်းတို့ရဲဘော်ဟောင်းနဲ့ဒူးကောင်းနဲ့ထောက် ဒီလိုနဲ့တော့တာ ရဲဘော်အောင်ထောက်တတိဆွဲလား ဟဲ့ ညာလက် ဟဲ့ ချီတက် ဟန်ချို ဟဲ့ချို ငါဖေးရဒီနေရာပဲနော်ဘိုးရဲ့ရှင်လာမင်းငါဖေးနေဟောတာလုံထဲမှာဆက်လာဟိုဒီညချက်ချင်းကိုကျေးဇူးဆက်တာပဲနော် ရောက်ပါရဲ့ငါရှင်ထဲမှာပိုးတစ်ဖက်သက်ဖြစ်နေပြီ ညင်ညင်နဲ့တည်းရောက်ပါတော့စုဝင်လာတာ အရေးကြီးတာလေးပြောကြည့်လို့ ဟဲ့ဘာလဲပြော မင်းချင်းတော်ထောင်ပြီးပြီလား အေးဟိုမှာအစင်းနဲ့ ချင်းတော် ငါအဖေမရှိဘူးမင်းဝမ်းတာတော့ မင်းမရှိဘူးဟောဝမ်းတာလေ မတိုးလာနဲ့မတိုးလာနဲ့သေချင်းဆိုငါမူးတာအဲ့ဒါတော့နားတယ်ဟာ နည်းနည်းဆက်တော့တာပါ ဟုတ်ပါဘူး ဟာချိုဟာချို ဒီတဲ့ဟာ ချီတဲ့ဆိုမင်းဘူးဒီတော့တာ လာပါပြောဒီမှာကလေးတွေကြောင်းတက်ပြီးခလိုက်ခောက်တယ် မင်းကြီးကလာရအေးလို့တဲ့သူတွေမမြူပတ်ဖြစ် မင်းဆိုတာလားလို့ ဟဲ့ရောက်ပြီလားရောက်ပြီးတဲ့ ရောက်ပြီ ကလေးဝေး ဝေးမင်းဆိုးဝဲခိုင်းနေပဲအဆောင်ကြောက်ရမင်းဘာဖြစ်နေတော့ အားလည်းရောက်တော့ မင်းအေးလို့မလားငါသိတယ် ဟေ့ မလို့လိုက်တော့ ငါကြည့်တယ်ငါပြမယ်ဟိုမှာတွေ့လား အေး ဟိုမှာငုတ်တို့တွေထိုင်နေတွေ့လား အဲ့သေးပေါက်နေဟော မဟုတ်ဘူးလေ မင်းကဟဲ့ကိုပြမင်း ဟာကိုပြခိုင်း ဟဲ့ညီမအခန်းကိုပြမယ်လေဟိုမှာကြည့်လိုက်ဒီဘက်ဖေးအခန်းအခန်း မကြဈေးဥတော်မပေါက်သေးဘူးတထောင်းစားနိုင်မြည်ပြီလေဟမ်ငါတော့တော့ မောပေါငါမင်းမသိမှဆိုလို့ငါပြ ရတယ်ငါကမေးဆိုင်ပြီးတော့မယ် တိတယ်ကွာ အဲ့ဒါတော့အမခံ အဲ့ခန်းလေးကိုဟာရတယ်ခန်း မင်းမသိမှဆိုလို့ပြမလို့ ဟဲ့ညီမနဲ့ယူမမင်းလား ဟာဒီကွာ မောပေါဒီကောင်မသိမှဆိုလို့ကျွန်တော်ပြ ဒီဟာလေးတော့စားကျွေးစားတယ်ငါ့ကိုအထာပေးစားမှာခါ ဟဲ့ ပြလေအ တေချာ ကျွေး ကြည့် နေစားနေရပဲ တေချာကြည့်အဲ့ဟိုခန်းကြီးလေးဟို ဟုတ်ပြီ အဲ့ ညဆိုလေးမင်းအားရပြတော့ပါ ရှိစားမားနေတော့တယ်မင်း ဟုတ်လေဘသူသွားတယ်သွားပြင်ပြီးတာပဲမဟုတ်ဘူး ဟာ အဲ့လိုရင်မလုပ်တယ်လေကွာသူ့အကိုရှိတယ်လေထိမ့်သိမ့်နေရတယ်ကွာ ဖဲ့တယ် အောင်တော်ရှိတယ်သူ့အကိုရှိတယ် ဟာငါမျက်နှာနဲ့ထောက်ပါဦး မင်းမျက်နှာထောက်ကြည့်တယ်ငါမမီလို့ကွာ ခုံခုရမှာဟဲ့ ပြောင်းတော့ချီရ လော နောက်ပါ ကဲတော့ ဟဲ့ နောက်ပါ ဟဲ့ မကြပါဆိုလို့ရောက်ပါ ကြားတယ်တောင်းသားရဲ့ သွားလိုက်တော့ ဟိုမှာအဲ့ဒီအခန်းကိုကြော်ရတယ်အဲ့ဒီဘက်ဖေးအခန်းကိုမဝင်သွားနဲ့နော်ဒီဘက်ဖေးအခန်းငါအဖေအခန်းအဖေနဲ့ငါညမနဲ့မဟိုဘက်ထောင်းငါညမအခန်း ညီမအခန်းထဲမှာရှိတာ ခန်းထဲမှာစောင့်နေတော့ โอเคတော့ တင်း ရောက်ပါရဲ့ကျေးဇူး တော့ရဘယ်အပြောင်းတော့ကြလားသူတို့တမီးရောက်ပါတယ်သူတို့ရောက်ပါပြောတာဘုရားရောက်ပါရဲ့တမီးရောက်ပြောနေတာမင်းမမြင်ဘူးလားဘုရားရောက်ပါရဲ့မင်းအဲ့တော့
โอเคတဲ့ငါတကူအတွင်းခံရတယ်တကူပြန်ထဲတယ်ဟာတရေပဲ မင်းမေတော့ငါငကိုးရှုံးတယ်ဟာ ဟဲ့ ဟဲ့ ငါတို့ဘက်ကတော့အချင်းကြီးကောင်းနေနော် တဲ့တဲ့ တိုးပေးလည်းမရှိဘူးဟဲ့မရှိတာခွေးမဲ နေတက်တာကြည့်မင်းတို့ တော့ပဲ နေနဲ့ ဒါလည်းမနဲ့ငါတငယ်ချင်းနဲ့ဆိုတော့ရှစ်စရာဟိငါကိုယ်တိုင်ချောင်း ဟဲ့ကောင်တော့လေ ခဏလေးလူကြီးလူမကျွန်တော်ကင်မရာတော့ငါမမ ဘာလို့မလုပ်လဲ ကျွန်တော်ဒါလေးကိုမှတ်တမ်းတင်ရိုက်ချင်လို့ မင်းစိတ်ကအင်္ဂါနဲ့ပုံနဲ့တင်အောင်မလို့လား လာ ဒါမှတ်တမ်းတင်မရဘူးလား ဟုတ်လား ငါတို့ကျတော့မှတ်တမ်းတင်နဲ့ထွက်လိုက်ကြခွေရလေ မင်းကအကိုကြီးဆိုတော့မင်းကတော့မင်းရှင်းကြည့်နေဦးစားဟဲ့နေဦးလေးဦးစားပေးမလေးအေးလေ ငါရင်ချောင်းပဲလေ အာဘလို့အကိုလည်းမသိဘူးစောက်ရှက်ကိုမရှိဘူး စင်ပြေပါမလားကွာမင်း ဟာပါလေဟ မြောင်ရှောင်းရဲ့ ဲ့ ဟေ့အောင် ဟဲ့ ငါရောက်ပါအင်းကြီးချွတ်လိုက်ပြီ ဟာโอเคဟဲ့ပါလေကြည့်လိုက်စမ်းဟေး မင်းမအင်းကြီး ဟေ့အောင်လေ ဟေး ငါညီမအင်းကြီးကွာ โอเคဘာလဲ ဘာလဲ မင်းညောင်ရှုံး ဟေး ဒါမင်းအတွက်ရေငုံမြင့်မှာโอเค ဘာလဲ ချင်းရ ခြေကောင်းလာပြီငါရောက်ဖဖောင်းပြီ မြောင်ရှောင်းရဲ့ ဟေး အောင်တော်ရဲ့ ဘယ်ကမှာဒါမြောင်ရှုံးအတွက်ခေါင်းဆိုး 这个，他这个出来了，他出来了，OK。သမီး အဲ့ဒါငါသမီး အဲ့ဒါသူသမီးတဲ့ ဟုတ်တယ် ကြီးကန်းကြီးကဘဲကိုဘယ်လိုမွေးမလဲ ဟာဘာဖြစ်လဲ
ဗျာ မဲတူ မဲတူ ချာမချင်းနဲ့မင်းပါဦးလားမင်းပါလောက်တာလေပြော ကျွန်တော်ဘိုက်နာလို့အိမ်နာဝင်တက်တက်ဒီ ဘာမှလည်းအိမ်သာ ဒီနားမှာအိမ်နာရှိ ဟဲ့ဈေးအိမ်သာဈေးရဲသွားလေ ဟုတ် ဟမ် sorry ကျွန်တော်အိမ်ဒိဋ္ဌာမှားလာ ဘလို့မတော့ ဟိုကလားတင်ညာကုန်းနဲ့ဝင်လာပြီးတော့ မင်းတော့ အဲ့ဘက်တောင်း ထွက်သွား ဟုတ် ထွက်သွား ဟုတ်ပြန်ပြောနေဟုတ်ပြန်ပြောနေဟိုဘက်ထွက်သွားပြန်ထွက်သွားသွားဟုတ်ပြန်ထွက်သွားပြန်သွားဟာဟိုလာအဲ့ဒီလိုပြန်မပြောဘူးလို့ဦးလေးကိုအဲ့ဒီ အခုထွက်သွားတယ်ပြန်မပြောနဲ့ ဟုတ်ကဲ့ပါဦး ဟဲ့ဦး ဦး နာမည်ကိုမခေါ်နဲ့မသွား ဟုတ်နာမည်ကိုမခေါ်ဘူးဗျာဦးဦးလို့ကိုကလည်းအစိမပြေပါဘူးဟိုကကျွန်တော်ကဦးလို့လေးစားပြီးခေါ်တာကိုဦးကမဲနေတာဦးရဲ့လက်နာရမဲနေတယ် မင်းသွားလိုက်တော့ ဘယ်ကိုသွားမှလဲကူ မင်းအိမ်မပြန်လေ ကျွန်တော်အိမ်ကြီးအိမ် အိမ်ကြီးရချင်းမရှိဘူးလား ရှိပါတယ် အိမ်ကြီးရချင်းမရှိလို့မင်းဒီပန်းချန်ထဲမှာလာပြောတာ ဟုတ်အင်ဂျီယာရရှိလို့ဦးသမီးကိုကျွန်တော်တာရီကိုခေါ်နေရလေ ဟဲ့ တာရီမှာသူ့ကိုသမင်းတွေပါရှင်းနေခွန့်ကျွေးချင် ထွက်သွားလိုက် ထွက်သွား ဟုတ်တယ်လူကိုထွက်သွားလိုက်လား ဟုတ် ဘယ်ကိုသွားလဲဒီနားမှာ ဦးလေးသမီးရကိုအနောက်ကနေဆော့ဖြစ်နေတာဦးလေး သွားဟမ် ကြည့်ဖို့ကောင်းတယ်လေလက်ကြည့်ဖို့ကောင်းတယ်ဦးလေးသမီးကိုမယူတော့ဘူးဒီလားဦးလေးပဲယူမှာဒီလား လာစမ်းဖေးအိမ်မှာမရှိရင်မရှိတယ်လို့ဖေးပြင်းလေးထွက်သွားရင်လမ်းထွက်ပြီးတော့လမ်းသလားနဲ့ဟုတ်လား လမ်းမတလားပါဘူး ဒါကြောင့်သမီးတစ်ကောင်နွားတစ်ထောင်ဆိုတာတိတ်မှန်တယ်နင်းတော့အိမ်မှာထိုင်းမရတော့ပဲ အဖေရဲ့သမီးကလမ်းတရေမဟုတ်ပါဘူး အဲ့လိုလည်းညွှန်တော့ဘာလာနေလဲ တလားပါဘူးလို့ပြောလမ်းတရေမဟုတ်ပါဘူးလို့ပြောတာဘယ်မှမထွက်ဘူး နင်းအိမ်မှာပြောလို့မကောင်းဘူးအငယ်ဆုံးဆိုပြီးနင်းအရန်နွားဆိုတဲ့ကလေး ဖေရလေ နင်းအမေမရှိတဲ့ငါအောက်တိုင်းလာခဲ့ရတာနင်းတို့ဘောင်နှမနှစ်ယောက်စလုံးကိုအကိုလိမ်မာသလောက်ကမီးလက်ခါပဲဘာမှပြောလို့မရဘူး အဖေကလည်းអော်လိုက်တာကလာကြီး ဟဲ့ဖေးရောဘာကလော်ကြီးနေမတန်နဲ့ထိုးထဲလိုက် အာအဖေကလည်းချစ်လို့ဆောက်ပါ ဘာရှိလို့စားနေတခါမှပြောလို့တော့ဆယ်တန်းကိုလည်းအောင်ဖြေဆိုတာမအောင်ဘူး အဖေကလည်းဒီသမီးလေးတစ်ယောက်တည်းရှိတာဒါပဲပြောနေရပဲ မပြောလို့ရမလားငါတော့ရွာနဲ့ရက်နဲ့လူတွေနဲ့ပတ်ဝန်းကျင်နဲ့နေရတာနေလောက်တာငါဘယ်လို့ရှက်ခွဲလဲနေသိလား ဖေကလည်းအရှက်မကွဲပါဘူး နေရွာထိတ်ကအပြိုကြီးမပူလို့ဖြစ်နေ ဘာဖြစ်လို့ ဟင်အဲ့လိုပဲလေလူကြီးမရှိဘူးဆိုပြီးတော့လေပြင်းတယ်ဆိုပြီးခရမ်းငင်းနဲ့သွားတာလေခရမ်းငင်းနဲ့မှလက်တယ်မပေါ်ပဲတိတ်သွားပြီနေသိလားဘယ်သိမလဲဘာဘူးဆိုတော့မှမရှိဘဲနဲ့ အာဖေဖေအိမ်ကြီးကအိမ်ပြင်မထွက်နဲ့ဆိုပြီးတော့အခုမှထွက်လာအခုပဲစုခဲရတယ် အော်ဒါအိမ်ကြီးမထွက်တာတနေ့မှနေကိုဖမ်းလို့မပြီးဘူးတကယ်ချင်းနေနဲ့ရုပ်ရှင်သွားကြည့်မယ်ပန်းကြံသွားမလို့ဟောသွားမလို့ထီသွားမလို့လေနေဒီလိုကြီးပဲတော့ထွက်တယ် သမီးကဒီလောက်လေးမှရေးချရှိတဲ့သမီးလေးရတာလေ တော့ဟဲ့လက်ခံတာပြောနေအဲ့ဒီအပြိုကြီးမဟုတ်ဖြစ်တယ်မသိဘူးမလား မသိဘူး အေးအဲ့လိုပဲလူကြီးမရှိတော့လစ်ပြီးတော့ပြင်းတဲ့သူထွက်သွားတာခရမ်းငင်းနဲ့ ခတ်သွားပြီး ခ တော့ ရမ်းကြီးအလုံးကြီးခုလား ခုပြီးတော့ အညာကိုက် ကြိုက်ပြီးတော့ ငွေကိုက်ပြီးသေးတာပါပဲသမီးရ ဖေကလည်းဘာမှလည်းမဆိုင်ဘူး ဘာဖြစ်လို့မဆိုင်မလဲ तू ကခရမ်းကြီးစိတ်ဝင်သားနေတာအောက်ကမွေးလာတာမသိဘူး အော်အဲ့လိုမျိုး ဟုတ်တယ် ဟောရှိပြီရှိပြီ အေးစကားဆိုတစ်ချက်မှနားမထောင်နေအမေနဲ့အဖေနဲ့ညာကသာတော့ဆိုရင်တော်တော်ကြက်တယ်သမီးစီးပွားရေးပြောနေတာကြက်ပြီမဲ့ကောင်းတယ်သမီးရ အဖေ ကိုဒူးကိုချုံနာရောက်ခမနာပေါ်စားတာမဟုတ်ဘူးနားလေလားနေတို့မွေးဖို့အတွက်ကိုလေအဖေနဲ့မေလုံးလဲရတာချွေးတွေကိုပြန်လို့လူတယောက်ဆိုလုံးပြောင်းဈေးရောက်ရတယ်ခေါင်းဆက်ပြတော့ရာသီကုန်ရောက်ရတယ်ငါလည်းကြုံတဲ့လောက်လောက်ပါတယ်နေဘာတွေရှောက်တွင်းနေလဲ ပြောဘာပြောမှ ငါပြောရင်ဓမ္မသနေထွေးတာရာဇသတ်တွေဖြစ်ဖြစ်ဟွန်းတွားအဲ့လိုပြ မသွား အမငါ့ကိုမြအခုအိမ်ပြန်လို့ပြောတယ် အော်ဖေကလည်းဒီမှာပဲနေချင်တယ် ဘာမှရေးချင်တာလေဟိုကောင်လေးနဲ့ချိန်တာဟုတ်လား မချိန်တော့ဘူး မချိန်နိုင်ရင်ပြက် အဲ့ဖေကလည်းအမလည်းမသိဘူးတာသမီးအော်နေဖေမင်းမျိုးပဲနော် အမလေးဖေးကိုဆောက်သွားတယ်ကျနင်ဆောက်လာတော်ငါဆောက်ရင်မျက်လုံးပြူးနေမယ်အဲ့လိုပဲ
ပဲထိလို့ကိုမရဘူးကြည့်လိုက်အဲ့ဒီသမီးတစ်ကောင်ပဲသားလေးကြတော့အဆင်ပြေတယ်လိမ္မာရေးကြလည်းရှိတယ်ဒီနေ့ဘုန်းကြီးเจ้าကိုသားရဲ့လို့ဆုံးသွားကလေးစမ်းပါလို့ဖေးသွားစရာရှိလို့သားလို့သူကတော့လိမ္မာတယ်ဗျာဘာမှပြောစရာမလိုဘူးယောက်ျားလေးဆိုတော့တကယ်ကိုထိုင်တဲ့နေရာမှာနေဟိုင်းပြေတော်လေပါဟာဘလူးရစိတ်ကြီးလို့အရက်ကိုတားတယ်ဟာဆောက်ကြလို့လေငါဒီအချင်းလို့အရက်မရတော့ထိုင်တောက်တယ်ဟာကျောင်းတကာပါလေဗျကျောင်းတကာခေါင်းမှာခြာကြလေဟာကျောင်းတကာခေါင်းခြာကြလဲနေပြီတစ်ခုစီပဲရှိတယ်ဘာရှိလဲရောက်ကမာကြီးရဲ့ဟမ်မရှိတော့ဆိုင်အခါမှာစီရဲ့ပေဂိတ်ဂိတ်ဟာဘုံလဲဒီဆိုရာခွေးကိုခေါ်တယ်ဒီဆိုရာပေါ်လီကိုလည်းလက်ကိုလို့ကြည့်မရတယ်ကျုံရဲ့ကျုံဆိုရာပလာလာခေါ်ပလာတာစပူတာမဟုတ်တဲ့ရှင်နွေးကိုအရက်နဲ့ပြီးမယ်ရောက်ခမကြီးကအိပ်ပျော်နေတဲ့သူ့သမီးရဲ့အိုစကေရောက်ခမကြီးကအိပ်ပျော်နေတဲ့သူ့သမီးရဲ့အိုစကေဟာမရတော့ဘူးလေဖေကောင်ဒုက္ခပဲအဲ့ဒါသားလေအရန်စိမ်ပါပါတယ်ဗျာကြည့်တာကြည့်လိုက်ပါတော့ကိုပကြတဲ့ကိုသူများစီကတ်တာပါဗျာဟေ့ကိုပကြတဲ့ကိုမင်းပေါ့ပဲမပါရဟေ့မင်းလိုက်မပါတော့ရတော့မဆောင်းဟာအေးမင်းဖေးဖတ်တိုင်းရဲ့ဟေ့မင်းဖေးလေဟဲ့မင်းဟိုကနွားကြောင်းနဲ့အမှုတော့အဲ့ဟဲ့နွားဟေ့အမှုအတတာအမှုအသားမနဲ့ဖျားဖြူတယ်လမ်းမလူအမငါပြတယ်ငါသူများစီကတ်တာပါဗျာမဟုတ်လေကိုပတ်စံနဲ့ကိုတောက်တာလေသားတတိရှိအောင်ထုတ်ခဲ့3နှစ်သားအကုန်စိတ်ပေါ်တယ်ဟာအဲ့လိုကျွန်တော်သားအသက်တီးနဲ့ဗျာတီးနဲ့တွေ့လားဘလောက်ကျင်ကျတာလဲမူးလာပြီဟဲ့ပြန်မပါဟေ့ဘယ်ကမဟုတ်တာဘေးဖေးမထဟုတ်ဆောင်းဝဲဖေးမင်းမလောကမမွေလို့မင်းမလို့ဟေးမင်းမလောကမမွေလို့တရားမလို့လေမျက်လုံးလောက်ပုတ်ကြည့်တာအေးရှင်းလိုက်ပါဟာဒီလူကြီးဒီဦးပါလားပြောဦးလေခလေးမင်းတားရင်မျက်လုံးထပ်ဖို့ကြည့်လိုက်တော့ဟာမေယောက်ျားနဲ့ခတ်စစမ်းမှာဟဲ့မိမညီမလေးတယောက်ရှိတယ်ခဲဒါမင်းပဲခဏလေးမျက်လုံးပို့ဟုတ်တယ်အမေကျွန်တော်လည်းလာတယ်ဒီကောင်ကကောင်းလေးမင်းဖေပါကွာမင်းကဖုန်းကြီးကြောက်လို့လိုက်တာလေဖုန်းကြီးကြောက်ကိုလွတ်လိုက်တာဟာဟဲ့အဖေဟေးဟာဟေးဘယ်ကျင်ဝဲမှာအစီမိုက်တရားရှိလို့မရဘူးဟေးဘာလဲဟေးခဏနေဦးငါချစ်သူနဲ့ချိန်သားလို့ဟဲ့ခဏနေဦးဒီလိုချမ်းချမ်းစီးစီးရာဒီလေးမှာချစ်သူလေးနဲ့အတူဖတ်အိမ်လေးဘယ်လောက်ကောင်းလဲတော့မတင်လားနော်မတင်လားချစ်သူကြောင်းပြောသူကမျက်နှာကြီးနဲ့ခဏလေးပါလေဩရှူရှူပေါက်တဲ့လူတွေကလည်းလာပြန်လာပြီပြေးသွားအမတို့ရှူရှူဘယ်နာသွားပေါက်ကြလဲဒီနေ့ကိုသွားတယ်ကြလဲလမ်းဖယ်ပြီးလိုက်ပါအဲ့မှာယူနေပူရီပါလို့
ဖြစ်သွားတကယ်ပါဒီနေ့ဒီနေရာရောက်တဲ့အချိန်မှာဒီရွာကောင်မလေးတယောက်နဲ့ကျွန်တော်နဲ့ညှိနေတိလားနေကသမင်းစားဖို့လာခေါ်တဲ့ကောင်မလေးသူနဲ့ကျွန်တော်နဲ့ညှိနေတာသူ့ထမိန်နဲ့ကျွန်တော်သွားနေတိလားဘာလေးဖြစ်ကုန်မလဲမားလို့သူနဲ့ကျွန်တော်နဲ့မျက်လုံးချင်းအကြည့်ဆုံးပြီးကိုကြာစီရဲတဲ့သမီးရတဲ့ဒီမှာလည်းအလူလုံနေတော့တဲ့အလူရှင်လူမရဲ့သမီးနဲ့အမျိုးတော်တဲ့အမျိုးတော်တော့ဒီမှာမဖြစ်ဘူးတဲ့ပွဲကင်းတဲ့ရောက်မှအီစတီကိုစီတီကြမယ်တဲ့အဲဒီမှာချိန်ထားတာအခုချိန်ကြီးချိန်ထားတယ်မလားသေးဘူးဩနိုင်တော့မှတပိုရဲလာစမ်းရောက်နေပြီဟုတ်နိုင်တော့7နိုင်ကျော်သွားပြီအေးလာပြင်းနေတော့ချစ်သူကမလာသေးဘူးချစ်သူကဘယ်လဲလာမလဲဒီနေ့ကတော့ဘသူလာမလာဒါသမျှကောင်မလေးကိုကြီးစားစကားပြောမယ်နော်ဒီမှာတယောက်တော့လာပြီဟာဒီရွယ်ကမလုပ်ဘူးဗျဒီရွယ်ကိုသွားမပြောရဘူးဒီရွယ်ကစိတ်ကစားတဲ့ရွယ်ဆိုတော့မလီကုန်းကောကလည်းရှက်ပြီးတော့သူများကလေးခေါင်းမှာတက်နေမိအောင်မယ်အဲ့ဒါကတကယ်တည့်ရတီးမျိုးတွေပါတည့်ရတီးဆိုတော့ဖင်ရှုံးရင်ချူမအမေအလကစားတာနော်ကျွန်တော်ချစ်သူကိုချိန်ထားတယ်ချစ်သူမလားသေးဘူးဟေးချစ်သူမိုးရင်ချစ်သူပဲမလေးအဲ့ဒါပိုင်ရှိတယ်ချစ်သူကလည်းမလာသေးဘူးဟဲ့ရက်တော့မူအောင်ဗျာဟုတ်ပါဘူးဟဲ့ချစ်အားလဲချစ်ဘယ်ကချစ်လဲကြားလိုက်တာကွာမင်းကိုပြောနေတာတောင်းပြောင်းနဲ့ဘယ်တော့ချိန်သားလို့လဲမင်းနဲ့ချိန်သားလေချိန်သားပါဘူးသမီးစားတော့လေနေအဲ့လိုမပြောတော့နော်နေမိမတစ္ဆာလူမအစီတယ်လူမအစီရှင်လေဟုတ်တယ်လေငါတစီတယ်ရှိတယ်လေကြာစီတစီတယ်ရှိတယ်နှစ်စီရှိရင်တစီကိုညှက်ပြီးကတ်ကြီးနဲ့နင်းကိုကျွေးမှာဟုတ်ပြီလေငါဟိုခုနလာချထားတဲ့ပန်းသီးတွေပါတယ်အဲ့ကျမှအစီသွားတယ်ပန်းသီးအစီအခုမင်းကိုစောက်နေဟာဟုတ်ဘယ်တော့ချစ်သူတွေဖြစ်လို့လဲဖြစ်သေးဘူးလားဟာမမကိုဘက်ကတော့မီးစိမ့်ပြနေမင်းကမီးနီဆိုတော့ကိုကရက်နေရတာချစ်ရဲ့ဟိုမင်းကိုချစ်လို့အားကြီးလို့လေကိုမနက်ကထမင်းစားရင်းနဲ့လေထမင်းနဲ့ကိုကြည်တာလေထမင်းထဲမှာလည်းဟိုဟာလေးသိလားထမင်းကလည်းစားလို့ကောင်းတယ်အလို့ရှိရင်သူကရက်တွေ့ရသိလားစေတနာပါတာကိုစေတနာပါတော့ကြက်သားတို့ကြီးမှကြီးနေပဲတတုံးတင်လိုက်အဲ့ဒါအကြီးလားတိုက်ဖဲ့လိုက်တာတလုံးဖြစ်သွားတယ်အဲ့ချိန်မှာအကောင်းဆုံးကဟင်းချိုရမ်းကောင်းတာဟင်းချိုကဟင်းချိုကြိုက်တော့လေငါဟင်းချိုပွေးတယ်တောက်မကြဟင်းချိုထဲမှာဒီကန်ကောင်းတယ်သိလားငါးကောင်းတစ်ကောင်းတွေ့တယ်အဲ့စားလိုက်ရောလားအော်ငါးကောင်းတော်ပဲဆိုခေါင်းကိုက်ပဲဆိုပြီးတော့အဲ့ငါးကောင်းလေးကိုဖယ်လိုက်တာဆယ်ရောငါးကောင်းလေးကမျက်လုံးလေးပစ်ကလက်နဲ့ငါ့ကိုပြန်ကြည့်သိလားကိုကြာကြည့်ရဲ့တဲ့ကျွန်တော်မစားပါနဲ့ဗျာတဲ့ဟဲ့မရဘူးငါးကောင်းကြိုက်တာစားမယ်ဆိုမစားပါနဲ့ဗျာတဲ့ဒီဟင်းအိုးတအိုးလုံးမှာကျွန်တော်တကောင်းနဲ့ထိန်းထားတာတဲ့အတနာဒီမစားဘဲနဲ့ပြန်ထားတာအများကြီးကျွေးတာပါကိုကြီးကျမကန်ဆိုးတာအဲ့ဒါငါတမင်းစားတဲ့တတိယသိလားတတိယရောငါတမင်းစားမျက်ရည်ဝဲပြီးတော့သိလားတတိယလို့လားမြုပ်တီးကြိုက်ပြီးတော့အဲ့ဒါလေးနဲ့ပတ်သက်ပြီးနင့်ငါချစ်တယ်ဟာဘာမှလည်းမဆိုင်ဘူးမဆိုင်တဲ့ကြီးရစကားတိတ်မပြောတတ်လို့ထမင်းဝိုင်းနဲ့လက်ပြောတာညနေဟာယောက်ျားယူကြည့်ပါဟာယောက်ျားယူတယ်ဆိုတာကောင်းတယ်အစာကြည့်ရလေးလိုက်ပဲစားကြည့်ပါအဲ့ပြောနေတန်းစီနာပဲကုန်းနဲ့ဟေးနေကမချစ်ဘူးလားမချစ်ဘူးနေရာလည်းချစ်ပါဟာရီးစားစကားမပြောတဲ့နေရာမပြောတော့ဘူးပေါင်းကြည့်ပါဟာယောက်ျားလေးကပေါင်းလို့ကောင်းပါလေငါ့ကိုတစ်လတန်2လတန်ပေါင်းကြည့်ပါအကြောင်းသိလို့မကောင်းတင်နေစိမ့်နဲ့နေပြန်ဖို့ဟာအော်နင်းနာနေဦးမယ်နေရာလေမင်းတို့ရမယ်ဆိုရင်ကိုကခရင်အောက်ကအိမ်မှာအပြင်ကြောက်ရတဲ့စိတ်အပြော့ထားအပေါ့သွားရင်အိုးယူပေးမယ်ဘကိုးသူလေးတို့တနခါလိုက်ပြီးမပြက်အနာမိတ်နေရကြာစီတော့ဝါစမှုပဲဟဲ့လူကြီးအနာမကန်နဲ့ဆိုအရှင်းမတတ်ဘူးခမင်းချက်ဖို့ကြုတ်တော်ဝင်ထားချုပ်เสียရှိရင်အပြဲပြေးအပြဲပြောတာငါစကားငါနားလေတယ်ခမင်းအပြဲပြေးအချိန်တကယ်တည်းရွတ်လို့ရင်းပယ်ခဲ့ရင်ရင်းရဲကမကြချနာသပြလို့တခုမပြောပဲအလုံးသဘောနဲ့ပေါင်းပါမယ်အခြေရကိုကြစီအဲ့ဒါဘာပုံလဲညပြသွေးချောင်းတာလေဒီတော့ဘာပြောနေကိုခွေးနဲ့မနိုင်ပါနဲ့ဘာဖြစ်လို့လဲခွေးတိတ်ခါကြအဲ့တော့ခွေးကငါထံပြက်လကားစားတာဟိုမနေနဲ့တို့တိုးပြီခွေးကြီးကျုံလို့နေလေကျုံနေနဲ့အသာလေးကော်ပြီးတော့နင်းရှူလိုက်ပါဒီနဲ့ကောင်းတယ်ရှူကြကြီးလို့ရတဲ့ကပြောတတ်ပါလေဟာမပြောပါနဲ့ဥပမာလေးနဲ့ပြောပြစမ်းရည်တွေကအေးပါဟာပန်းနေရလေးပွေးပါစားသားတွေဘယ်စမ်းရည်ဘလောက်အေးဘယ်ပန်းနေဘလောက်ပွေးစတဲ့စမင်းကဘုန်းကသကောလောက်ရှိတယ်
ငါရီသားတကားတွေအလူရှိလာပြောင်းရေးသွားတယ်သူကဟုတ်ညငါချစ်တယ်ဟာ အော်မချစ်ပါဘူးမိတ်ကစဉ်းစားအောင်ပါဗော စဉ်းစားနင်စဉ်းစားအောင်မယ်အော်ဒီခေတ်ကြီးကနင်ကမိတ်ကလေးပြစဉ်းစားအောင်မယ် စဉ်းစား ဈေးထဲကိုလည်းသွားကြည့်လိုက်အောင်ယောက်ျားလေးတွေဈေးကြည့်နေပြီ ဘာဖြစ်လို့လဲ ဟာခရမ်းသီးတစ်လုံး350တောင် ဟာ ဟုတ်တယ်ယောက်ျားတွေဈေးကြည့်နေပြီဟာဒီကအတာစားမဲ့လားပါလိနင်တင်းညတာလေးကိုကြည့်လိုက်မိန်းမလေးတွေအမွေးများပြီးယောက်ျားလေးတွေအမွေးနဲမယ်တဲ့မွေးရဖားတာပြောလားမွေးရဖားတာပြောလား ပြောနေရလားမသိဘူး ဟုတ်ငါကြီးယောက်ျားလေးတွေဈေးကြည့်တာပြောတာနင်ကလည်းတစ်လားအောင်မစင်းစားနဲ့ကြားတယ်ဟာနင်ကလည်းအင်တာနက်ခေတ်ကြီးမှာဖတ်ဆို Facebook တင်လိုက်တာနဲ့ တင်လိုက်ပြီတော့ ကောင်မလေးတွေအများကြီးဝိုင်းလာနင်ကငါချစ်တယ်လို့ပြောတာနင်ကန်တော့တယ်နော်နင် အဲ့ဒါဆိုတော့တစ်ပတ်လောက်တော့စဉ်းစား တစ်ဖက်ကြားတယ်တစ်ဖက်ကြားတယ် အဲ့ဆိုတရက် တရက်ကြီးများတော့စောတော့မစောနိုင်24နိုင်တရက်မကြားတယ်မနေနိုင်ဘူး ချစ်တယ် ငါစဉ်းစားအောင်မယ်ဟာ ချစ်တယ်လို့ဖြစ်ပေးတဲ့ဟာကိုဘာစဉ်းစားအောင်မလဲ နင်ကတော့ချစ်တယ် ဟုတ်တယ်ဥမာဖေမရှိတော့လက် တကယ်ချစ်တယ် ဟုတ်တယ် ကဲပြောတာလား ကဲပြောတာပါ သာမသားတယ်ဟာချစ်တာပဲအဲ့လိုရရင်တော့ငါကြည်သားမခံနိုင်ဘူးတကယ်ချစ်လား တကယ်ချစ်တယ် ကဲချစ်လားနေဖေမရှိလား မရှိဘူးအဖေပြင်သွားတော့ထွက်လာပါတယ် အပြင်သွားတော့ထွက်လာတယ် ဟုတ်တယ် ဒါဆိုရင်နင်နဲ့ငါနဲ့ဂိုင်း ဘာပြောရလဲ နေဖေပြင်သွားတယ်မလား ပြင်သွားတယ် လူကမရှိဘူးလား လူကမရှိဘူး နင်နဲ့ငါနဲ့ဂိုင်း ကိုကြစီ ဘာလဲ ဘာပြောတာလဲရှင်းရှင်း နေ ပြန် မသိဘူးလားနေနာမသိရတီးရလူတွေရီးနေပြီ ရှင်းရှင်းပြန်ပြော နေဖေမရှိဘူးလားလို့ မရှိဘူးတော့ နေရောက်တဲ့ပေါ့ နှစ်ယောက်တည်းပေါ့ကိုင်း မလီကပြန်ကိုင်းနေသေးတယ်အဲလုတ်ပါဦးမတ်တင်ချွေရဲ့လုတ်ပါဦးမတ်တင်လာရဲ့လုတ်ပါဦးနေငါ့ကိုအရန်မလုပ်နဲ့နော်နေမယူဘူးဆိုရင်ငါအောက်ကကိုရကြီးပေါ့ခုန်ချလိုက်မနော်ကိုရကြီးဒီချိန်မှာအီးနေတာပဲအရှက်ပြီးတော့နေရတော့အပေါ်ကဒီလိုပြင်းနေအောက်မှာရှက်ပြီးစွကြည့်မနေနဲ့အန်တီသွားနေဟိုကလေးနှစ်ဖူးနှစ်ခေါက်နေမှာကွာဆိုဘယ်ငါမင်းမယူအဲ့လိုမျိုးသွားလေးခေါ်နေတဲ့ဟာကိုယူမ ဘာလဲလို့ အော်အဲ့ဒါတော့ခေါ်တာကောင်းတယ် ဘာဖြစ်လို့ ကိုကြီးမအုတ်သမီးနေသူများကိုချက်စားကြည့်ရင်သူများအိမ်ရဟိုအုတ်ကျင်90ရမလို့တော့ဘူးအော်မိမကြီးလာတဲ့ကဘာပေါ်တင်ပလက်နာပြင်းအန်ဒီကိုပြောဟုတ်ဘူးနော်အန်ဒီကသွားလာတာဟင်းငါ့ကိုကြည့်တယ်အဲ့ဒီမျိုးရေးတိုက်မဲတဲ့ချစ်စတုံးနဲ့နေရာလဲအောင်နေရာတဲ့ကိုင်းကြောင်ညဘာဖြစ်လဲအနောက်မှာတာရိုးရှိတယ်တာရိုးရှိတယ်ဟိုချောင်းမလူတွေကလည်းရှိနေတယ်ဒီသားမှာချောင်းသားတွေရယ်ချောင်းတဲ့ကောင်တွေကလည်းလာတယ်ငါတို့အတွဲတော့ဘလို့ကသူချောင်းလေးညချောင်းမဟိုဒီစ မင်းမလောက်တာလေ ဝီလျက်ပြီလေ ဟမ်ငါ မတွေ့ဘူးမတွန်ဘူးဆို မတူမတန်ဘူးမတူမတန်ဘူးဆိုပြပြော မတူမတောင်းဆိုတော့ကွာဒီကောင်လက်ညှိုးငုံငုံထိုးပြီးဖင်ကောင်း ဟဲ့ဒါလည်းဖိတက်ပြီးတော့တွတ်ပြဟဲ့ဟာတဲ့နာ မင်းသွားတော့အဲ့လိုပြောတယ်လက်ညှိုးငုံ တဲ့နာ ငုံ ဟဲ့သူတမျိုးကွာသူလည်းယူလို့ရတာမဟုတ်ဘူးကွာ အေးလေ သူယူရင်ခွေးပြုတ်ဖြစ်မှာပေါ့ မိုက်ရိုင်းလိုက်တယ် မရိုင်းနဲ့ဒါခွေးသက်ခင်းတာ ငါတကယ်ချင်းမှာဘာအဖြစ်ရှိလို့လဲ ဘာမှမရှိဘူး ယောက်ျားလေးကွာ ဟုတ်တယ်ကွာ ဟုတ်တယ်မလားဘာအဖြစ်ရှိလဲမိကောင်းဖခင်တာသမီးအရက်တောက်တယ်ဖိလိုက်တယ်မိမပိုးတယ်မကောင်းတဲ့မိမလိုက်စားတယ်ဘိန်းရှိတယ်ဒါတော့အဖြစ်ကလေးရှိတာလေ မင်းအကုန်ကုန်နေပြီ အဲ့ သူ့ကမြတ်ကြည့်ပါဦးကွာမင်းကလည်း အဲ့ဒါတွေတခုမှမလုပ်ဘူး တကူမှမလုပ်တဲ့တကယ်ချင်းတဘာမတူ ဟုတ်တယ် ဘာလဲသူ့သမီးကို तू ကသိမ်းထားလို့ရလို့လား သူယူမလို့နဲ့တူတယ် ရေခဲတစ်တာထဲမှာထဲထားမှာလား အဲ့ဒါလူတိတ်ကော ချိန်နဲ့မိမယောက်ျားတယောက်ရမှာပဲအဲ့တော့ तू ကသိမ်းတော့ तू ကသူ့သမီး तू ပြန်ယူမလို့လား အဲ့ဒါပြောတာပါ ခွဲပြောတယ် သူပြန်ရွေးအဲ့ဒါခွေးမျိုး ဟုတ် မပြောချင်လို့ကြည့်တာအဲ့ဒါခွေးမျိုးမင်းတို့မင်းကငါပြောချင်ခွေးမျိုး ခွဲမျိုးဟုတ်တယ်မိုက်ရိုင်းတဲ့ကောင် တက်တက်နဲ့ သူပြန်ရွေးခွေးမျိုးပဲအဲ့ဒါခွေးမျိုး ဟဲ့ခွေးမျိုးရဲ့ တိုင်း တမီးသူယူချင်တာအဲ့ဒါဒီခွေးလို့ တော့ဘယ်ပေါ်လာမင်း sorry ချိန်နေတာ ခွေးမျိုးရဲ့ ငါလည်းမထိုးနဲ့ငါ့ကိုလည်းမထိုးနဲ့ ဒီလိုကြာခွေးမျိုးရဲ့ အေးအဲ့ဒါကြောင့်မင်းကပြောမင်းစောင့်နေတာ ဒီရဲ့ပြ မင်းကတောက်ပြီးမင်းကအေးစင်းနေကိုမင်းအေးစင်းမင်းထောက်ချောက်မူးနေတာပဲမင်းကလေ မင်းကလည်းအခုဒီတက်တီရရောက်ပြီအခုတည်းမင်းကတောက်သေးတော့မလား
တောက်တုံးမဲလားနင်းနဲ့မှတောက်သေးရမှာလား တောက်တော့မဲလား တင်း အရင်ကငါ့ကိုချစ်တယ်ငါသိတယ်ငါ့ကိုမချစ်ဘူး သိတယ်ငါသိတယ်မင်းဘာဖြစ်လဲမင်းလေလားငါသိဟုတ်မင်းတဲ့အရေးကြီးရတယ်မဟုတ်ကော ဘာဖြစ်ပြော ကြာစီပုံရေးကြီးတယ် ကူညီရမယ်ပြော ငါပဲရမယ်တကယ်ကြီးတော်တော်မိုက်ရိုင်းတယ်ကွာငါတကယ်ကြီး ရဖို့ပေးရ ငါသိငါပေးမယ်ရအောင်လုံးရင်ပေးပါမယ် တ ကွာ ည့်ရခွေးရှိုးရ မင်းဟိုကရက်မူးနေတာ ပြောပြမယ်မင်းကမူးပြီးတော့လုံးနေပြီငါပဲရမယ်ဟုတ်လားငါတကယ်မင်းတကယ်ကြာစီကောင်းရဲ့သူနေအေးစေးရှင်းပေးတော့သူ့ဘေးကသဘောမတူဘူးတဲ့မင်းစဉ်းစားကြည့်စမ်းသူ့တပည့်ကသူ့ဘာမှသူ့ရဲ့တန်တာဗလိုင်းပြောချလိုက်တယ်ကွာမင်းစဉ်းစားကြည့် ငါတယ်ပြောသူတမင်းသူပြန်ယူမလား ခွေးမျိုးနေ ခွေးပြော ဟုတ်တယ်ရခွေးချင်းခွေးကြကြတာ အဲ့ခွေးလုံးမသကောလုံးမသောက်တဲ့ခွေး ဟုတ်တယ်လေကွာ ဘယ်ရ ဟိုဘက်လမ်းထဲကလေ မိကမလေးနဲ့ပြော အကောင်မလေးနိုင်မယ်ဝါဝါလိုင်းနဲ့ဟိုဘက်လမ်း ဟုတ်ပါလားဟောလာနေကွာခွေးမျိုးနေ ဝါလာ ခွေးမျိုးနေ ခွေး ခွေးမျိုးနေတော်တော်မိုက်ရိုင်းနေ သဘောမတူသိလားကြည့်ငါဘာဖြစ်လဲလို့ ဟုတ်တယ်နာမည်သူမရှာလူသူမရှာပဲ ခွေးချင်းခွေးကြံကြ ခွေးမျိုးရေကွာ အဲ့ဒါနဲ့ကြိုက်တာ ခွေးမျိုး အဲ့တော့သူ့ဘေးဟွာတော့ ပြသူ့ပဲပြီးတော့ ကလမဲကိုကြည်ဝက်လေ ကိုကျွတ်ခွေး ဒါပြီးတော့သဘောမတူတယ်ကွာမစ္စ ခွေးမျိုးရေ တဘောမလို့ကျင်ဝဲကသူ့သမီးသူယူမလို့လား ပြောလိုက်ရ ခွေးမျိုးပဲခွေးမျိုးငါပဲနာမည်နဲ့ခတ်စတယ်အနာမည်မူတရားလူသူမရှာ ခွေးမျိုးထဲမှာဘေးမပါနဲ့ ခွေးမျိုးတော့ ဟုတ်တယ်ခွေးမျိုးနေဟိုမိုက်ရိုင်းနေ ကျင်ဝဲကငါပဲလေဝဝလည်းငါညီမရဲ့ ဟဲ့လားဘီမလားမင်းဖေကိုကျွတ်လားခွေးမျိုးနေ ဟုတ်တယ်ခွေးမျိုးဟဲ့အဲ့ငါပဲ ဘေး ကွာ ကြလို့လား အဲ့ငါပဲလေတကယ်ကြီး သူ့မှာအယက်သမားအကူတယောက်ရှိတယ်တဲ့ အဲ့ငါလေ အဲ့မင်းလား အဲ့လေ ဟာအဲ့ခွေးမျိုးတွေ ဟိုပြောငါ ဟဲ့ကမင်းလည်းသူများကသွားပြီးတော့မင်းလည်းခွေးမျိုးလျှောက်ပြောနေတယ်မျိုးမျိုးကုန်တဲ့ကမင်းတို့မဲ့တယ်ကွာဘာလို့လဲကွာ ပြောရမှာ မရဘူးခေါင်းပြန်ဟုတ်တယ်ရောက်မင်းတို့ကမှလည်းခွေးမျိုးတွေပဲ ဟာတကယ်ကျခွေးမျိုးလိုပဲပါလေဒီမှာရောက်ပါ အေး ဒီရောက်ပါ ရောက်ပါငါနဲ့ငါညမနဲ့ညာပြီးမှရောက်ပါခေါ်အခုမခေါ်နဲ့မင်းရောက်ပါခေါ်နမလင်းနေတော့မောင်ဖင်ကျိတယ်ကွာ ကျင်းနေပြီလားကွာ ကျင်းနေပြီ ဒါစိတ်ကူပဲမယ် အားမြောင် တကယ်ကြီး အမေရ ဘာလို့ပြန်ပြော တကယ်ပြောမင်းကငါနဲ့တငယ်ချင်းဆိုလဲတငယ်ချင်းစစ်စုံအခုနောက်ဆိုရင်ရောက်ပါဖြစ်တော့ပါ စကားကောင်းတော့ပတ်သက်ကပြောငါ့ကိုဒီလိုလေးပဲမလာနဲ့ပတ်သက်က မို့သူကနှစ်ယောက်စလုံးယူခဲ့တဲ့ဘောရှိတယ်မင်းရောမင်းကမ ငါကသူ့ချင်တော်နဲ့လိုက်ရမှာတဘော ခုနခွေးမျိုးလို့ငါမသိလို့ပြောမြာငါ မလုံးနဲ့ ငါချစ်လို့ပါကွာတကယ်ကြီး လောပတ်သက်ကပြောလော မင်းလောက်တော့ तू ကမခံတော့တကယ်ငါလုံးမရတော့မလား မင်းလောပေါ်သွားတယ် မဟုတ်လေမင်းကစကားပြောအေးစေးပြောကွာမင်းလေ ရောက်ပါမလုပ်ရပါမလုပ်ရပါ ကဲ မူလာဒါမောလို့လည်းမလာနဲ့ ကဲငါ့ကိုပြော ငါရေကုန်လက်ကောင်ရှင်ပြူပြီးသားဖြစ်သွားတာပါမ ဒီဘက်ကပြော မင်းကအနာမကနဲ့ဟောမင်းကအဲ့ဒါတကယ်ချင်းမင်းဘယ်လိုလုပ်မှာလဲတော့ ဘာလို့မရလဲ မင်းဘယ်လိုလုပ်မှာလဲပြော မင်းကညီမတို့တကယ်ကြိုက်တာ ဟာပို့စိုးပတ်တဲ့တောက်ကိုနဲ့တက်တော့ပုတ်တော့ မင်းပြောလေ ဘူးလေငါဝစ်လွယ်ပဲလေတကယ်ကြီး မဟုတ်လေမင်းသူ့ဘက်ကသွားမင်းလက်မနဲ့ခုတ်ခံ မင်းကညီမတို့တကယ်ကြိုက်တာ ပို့စိုးပတ်တဲ့ဆိုင်စောက်ကျိုးနဲ့ကြိုက်တကယ်ပတ်ဆက်ကြိုက်နော်တကယ်ကြီးနော် ပြောပြလိုက်လေနေကြီးကိုချီကအတန်ဒီလောက်ကြိုက် ဒီအတန်ဒီလန်ငါလန်နာမသားရဲ့ဟေး မင်းကညီမတို့မရမမသားမမပေါင်း ဘု မှာ ရားမတားမတကယ်ပေါင်းမှာကွာမင်းညမနဲ့ငါနဲ့ညားရင်တက်ဦးကလေးကိုမင်းငါခေတော့ပါမယ် ငါဆုပ်ပြလို့တော့မှာ ရိုးလူတယ်ရလုံးတဲ့တယ် မင်းက ရိုးတေးတေးနဲ့ တအုပ်ကလေးခတော့မလား ရိုးတေးတေးနဲ့မင်းကိုတီးတက်ထားမယ် โอเค တီးတက်ငါခေါ်ရင် ကျမလို့ငါညီမမင်းတကယ်မရမမသားမမပေါင်းမယ်ဆိုရင်ငါကိုယ်တိုင်ခိုးပေးမယ် တကယ်လား တိကျအခုလို့ရှိတယ်အေးမပြန်မပို့နဲ့ ဟာဘဘူး ပြန်ပို့ရင်ငါမွေးမရဘဲနေမယ် ပြောပါတ တ မျိုး ယောက်တည်းလိုချင်လို့မင်းက ဟုတ်တယ် ဟိုမင်းအမွေလိုချင်လို့ညမအတင်းထိုးထဲတယ် အဖေရတယ်မသိနိုင်ဘူးကွာ ဒီမကောင်းတဲ့စောက်မျိုးတွေကွာ အဲ့ဒါမင်းပြော အဲ့လိုမင်းတကယ်ငါပြောမလားအစီပြောင်းလို့ပေးလိုက် ငါခိုးပေးမယ် ဒီဖေးသေးချင်းလွယ်လွယ်လေး ဟမ် ဒီဖေးသေးချင်းလွယ်လွယ်လေး ဘာလို့ပြော မင်းလမ်းစိတ်ထုတ်ပေးလိုက် ဘယ်လို့ မိတ်ချီလာတို့ပေးလိုက်ပြဿနာတက်နေပြီ ဟာအဲ့ ဘာပြောနေလဲဘာပြောနေလဲ ဟဲ့အဲ့တော့ငါပြေမနဲ့ပြန်ဆိုရင် အဲ ငါကိုတဲ့ငါအခုငါအိမ်ပေါ်နေချတာ အဲ့လေအခုဒီချိန် အေးကြီးကြကြီးမရှိတော့လား ဒီချိန် ကျွန်တော်ငါဖေရတယ်ဟိုညနေဆောင်ဆိုရင်ဖုန်းကြောင်းသွားနေချ ဟော တရားထိုင်နေ ဖုန်းရှောင်းမှာဘာကလောက်တာ သူဖုန်းကြောင်းတရားထိုင်နေပရိစိတ်လေ အာဒီလိုဖြစ်ပါလေပဲကွာဖုန်းကြောင်တော့ရ
ချိန်မှာမင်းနဲ့ငါညမအီစီလီကိုစီလီငါညမမားလို့ရ 好吧， ကျေးဇူးသက်တယ်ကျေးဇူးသက်တယ်ကျေးဇူးသက်ပါတယ်ကျောင်းပါကျေးဇူးသက်ပါတယ် 俺都没下来，俺都没办没。 ငါတို့သမီးရောက်မှကျေးဇူးသက်တယ်မင်းဘာဝင်လောက်တာ မင်း 记住这个，有啥干啥喽？ ရိုးရိုးတည်းလည်းမ အဲ့ ဆက် ဒါ ဘူး ဝင်သေးသက်တာပေါ့ ဟဲ့အဲ့တော့မင်းတို့ငါနောက်နိုင်ခွက်တစ်နိုင်လောက်ဆိုငါအိမ်လာခဲ့ငါအိမ်ကဆော့တယ် မင်းညီမဘယ်ခန်းထဲမှာနေတာဒီ ဟာငါညမကွာငါအိတ်တဲ့ခန်းတစ်ခန်းကျော်ငါဒီဘက်ဖေးကငါအဖေကငါပြအိမ်ရောက်ပြမင်းလိုက် မင်းသွားလိုက်ဒီကောင်ခေါ်ပြီးငါလာခဲ့ โอเคငါအဖေချင်းလေးကြည့်လိုက် မကြည့်လိုက် နော် မင်းသွားလိုက် မင်းတော့လိုက်ကြတော့ မင်းငါ့မင်းညီမအခန်းထဲကိုတေချာထည့်ပြီးနော်ငါအခန်းထဲမှာနေရတာမကောင်းငါ့ကိုချင်းအောင်နဲ့ထိထည့်ပြီးပါလို့တကယ်ချင်း ငါနမလေးနေတာငါချင်အောင်လဲလိုက်ထည့် ငါ ပြရ ချင်း ပါ ကိုက်ရားတယ်လို့ပါတကယ်ချင်း ဟိုတကယ်လို့မြတ်သူတယောက်တည်းထည့်ရတာမင်းအားမရဆိုငါတို့နှစ်ယောက်ပါမရဘူးပြင်မယ် မင်းတို့ငါညီမမဲ့ဖုံဆိုင်လဲမှတ်နေတာ အဖော်လေးရတယ်ငါဘကဝယ်ပေးထားမယ် ငါ့ကို ဟာအေးဆောင်းမယ်ဟဲ့တိုင်းနောက်ကမင်းလိုက်ခေါ်လိုက်နော်ဟဲ့ဟာရဖို့တော့ပြင်တော့ ဟာပြမယ်တကယ်ချင်း 这边哇，这边哇，OK 呢。 ရောက်ပါ အေးရ ရပြီလားကဲတော့မလားတော့မယ် 到没？ ကျေကောင်းတကယ်ချင်းထဲ ငါသိတယ်လိုက်ဖို့ပဲဒါပဲအဲ့တော့ အေးရပြီ ဟမ် 哪里有嘞？ အေးရပြီအေးရပြီ မရောက်သေးဘူးခုမှလာမို့ကြံနေလို့ ဟုတ်လား မလာရသေးပဲနဲ့စွတ်လာနေမသား ဒီငါရောက်ပြီမ ဟာသွား အမူးနေတာဘာသိဘူးဗျာ 我妈妈知道呗，都过来来路背你的好。 ရတော့သွားမယ် 嘿， ရတော့လားလက်စီ 这里， ရှေးကြည့်ပါရအောင်3 这里有嘞， ဘယ်အောင်လဲ 哎呀，没包。没买这里说， အတော်မယ် ဟုတ်တယ် အောင်3 တိတ်တိတ်တိတ်ဘာကြောက်ကိုချက်ချက်ခွေးကိ30တောင်းမရ 哎呦，我做个那么长嘛。 โอเคဟုတ်မယ်တရားလိုက်သွားမယ်အောင်3ရပါတော့ဘယ်လဲကောင်းမလဲဟမ်သူ့အိမ်ရ 别来搞没懂啊！伊有种路米的了呗。 အေးတက်ရမယ် အဲ့ဒါဆိုဤဘိုးလေးကိုပြောရမယ် ငါသိပြီဟိုဘက်အေးငါသိပြီအောင်3 ဒီ လိုက် ဘယ်ဒီမာလီ ဟိုမားနေဘယ်နဲ့ညာနဲ့ ဘယ် မားနေ ဒီမာလီ မဟုတ်ကထမင်းစားတာကညာဖိလိုက်တာက အာဖေဟာ sorry ဖေဟာ အော်နည်းနည်းလေးလွယ်ပါလားလား အာကျွတ်တူလို့တူတယ်ဒီလူကမြင်ဘူးရကြည့်ရ အော်အေး အခုကဖေးချင်တော့ အော်我对要是那你那我， အဖေမတင်တော့လေအဖေသာကြောက်လို့ရှိရ 哦，一来， ဖေးဖိုင်တော့ 哦，没没木的， နင်းပြအဖေတော့ 哎，不要紧，没那个话，那不赶起来的啥呀？ ဖေးနင်းပြအဖေဘာမှရပြီးတော့မင်းမူးနေတာအဖေကမမူး 没ဒီမနဲ့ဖုန်းကြီးကြောင်းသွားတာအေးအဖေခိုင်းလိုက်တာလေ ရှာမရှိအောင် ဟာဆရာတော်မရှိဘူး ဟိုကြာ ဟာတော့ကပဲဆရာတော်မရှိအေးငါပြောပါဦးဘာဖြစ်လို့ဆရာတော်မရှိတာလဲ ဘုန်းကြီးဝဲပါ ဆရာတော်ကဖုန်းကြီးမို့လို့တီလာရှင်ဝဲရမလား ဖေးမမူးအဖေရမ်းများတာမကြောက်ကြိုင်တယ်မလို့အရင်ကမှသိကြရဖေးလည်းမဆိုင်နဲ့မင်းငါမူးကိုမမူးလား ဟာငါမတော့ဘူးဟဲ့တိတ်ခါကြရတာကတိတ်ခါကြလိုက်တာကွာ ဘာလို့ မင်းတကူရီအတွက်လည်းတိတ်ခါကြတယ်မင်းမိသားစုမင်းမိဘတွေအတွက်လည်းတိတ်ခါကြတယ် ဖေးငကိုရဲမသိကြမှမရှိရ မလို့ပါဘူးတာရဲ့ဟာမင်းဘာလို့လဲမင်းအိမ်မှာဘာမှအကျိုးမရှိရရေးရွာရေးအတွက်လည်းမင်းဘာမှအကျိုးမရှိ ငါ့ကိုပြန်မပြောနဲ့တော့ဖျဲတယ်ဒီမင်းတို့လည်းလူတဲ့ ဟာ ပြန်တော့ ဟာ ဖျဲတော့တမ်းမဲပါ မင်းဖေးဟေ့ပြန်စင်းကြတာ ဟိုလည်းဖေးဆိုရ ဟာအဲ့ဒီ sorry လုံးနဲ့ဖေးလည်းရကြမရှိတော့ဘူးဟေ့ ဘယ်ပြော တော်အိမ်ပြန်တော့ ဘာပြန် ဟုတ် ဘာပြန်လို့ မင်းဒီမှာရက်တွေရှိသေးမှာမတောင်းတဲ့သားရဲ့မတောင်းတဲ့တော့ကွာ ပြန် ဖယားမကြိုက်ဘူးနတ်မကြိုက်ဘူးသူတော်ကောင်းတွေမကြိုက်ဘူး ဘူးမကြိုက်သူတို့ကြည့်ကြော်လို့ ဟာသွားပါပြီဗျာမဟုတ်ဘူးအမလေးကွာမရေဦးလို့ဆိုတော့ကြောက်တာဒါတော့ဖုန်းကြီးကြောင်းသွားနေသွားတယ်ကွာ ရေတော့ကြည့်စားမလို့
ဘာဖြစ်လို့အရက်ကဘာဖြစ်လို့တော့မတော့ပါဘူးဟာ ဒီရဲကိုတောက်ရဲဆိုတာနောက်သားသမီးတွေတောက်လာဆိုလို့ကျွန်တော်အကုန်တောက်လာ ဒုက္ခ ပါဒီရဲကို မင်းကြိုက်တဲ့လောက်တောက်နောက်လာတော့သားတွေမတောက်ရအောင်ဆိုပြီးမင်းတောက်အခုမျိုးပြေတိုင်းမှာအရက်ဆိုင်နေကြီးပဲအရက်ချက်တဲ့စက်ရုံတွေကြီးပဲ အဖေကျွန်တော်ရှိတော့ဖွင့်မရ ဟမ် ရမလို့တော့ဖြတ်ပြလိုက်အောင်ဒီငါတို့ကတော့မှမင်းရှာမလို့ပါနဲ့ ဟဲ့နိုင်ငံတော်မူရည်စေဝါကိုတားမြစ်ထားတယ်လေ ကျော်ဒီရဲကိုတောက်ရဲကြနောက်သားသမီးတွေတောက်မှာဆိုလို့အကုန်တောက်ရဲ ဟောတစ်ချက် ကျွန်တော်ကဒီရက်ကိုမတောက်ရင်ရောင်းမကောင်းပါဆိုလို့ကျွန်တော်တောက်တယ် ဟောဒီကနှစ်ချက် ပေါ့နော် နှစ်ချက်ဖြစ်သွားပြီ တော့ရကျွန်တော်မမမေနောက်နေ့မှစဉ်းစားပြီးပြောမှာ ဟာမင်းအချက်တင်နဲ့ငါပြောမှာတော့ ဟုတ်တယ် ဟာ ပြောပြီ ဘယ်အချက်နဲ့မှမပြောတော့မင်းပြန်တော့ မင်းကပြန်တော့မင်းပါပါတော့ရမင်းကချရ မချတယ်လေအဖေကိုပြန်မချအောင်လေဟဲ့အဖေကိုပြန်မချအောင် ဒီမှာ ဟဲ့ အဖေတော့ဘာပြန်တော့ မင်းအိမ်ကမင်းညီမလေးတယောက်တည်း ဒီမလေးပြောချွတ်ပါလို့ ဟာအိမ်မှာအိမ်တော့မရှိဘူး အေးသားမရှိမင်းဆောင် သာဝချမ်းပါကွာ ဟာဒီကလူဝါ ဖဲကောင်လေ အဲ့ကလူဝါဟုတ် မင်းကမျက်စိတေချာကြည့် ဒီကွေးကျွန်တော်ဝင်လာဒီကမဝိတ်တဲ့လူဝါမင်းပိုင် မင်းတော်မူးနေတယ်မင်းတော်မူး ဒီတော့ဘယ်မှာပြောတာတမ်းမဲ ဟဲ့ပစိုးတယ်ငါလည်းဘာဆိုင်လေပစိုးအသားမဲအမလားတပည့် ဒီတော့ကျွန်တော်ဖမ်း အေးအမိဖာโอเคအဲ့ခွင်းတာတိုင်းပြန်သွားသားရဲ့ အခုဒီမင်းညီမလေးကိုငါဆူလိုက်တယ်မင်းညီမလေးကသူများကလည်းသမီးသားထားပြီးလာအချိန်တွေ့တာအဲ့ဒါမင်းမကောင်းလို့ ကောင်းတယ် ဟာမင်းမိုးလေးလို့မင်းညီမနေချင်လို့နေတာ ကျွန်တော်မကောင်းတယ်သူကောင်းတယ်ဗျာ မင်းမဆောက်ရှောက်ဘူးလေညီမလေးတယောက်လည်းဆိုရင်မင်းဆောက်ရှောက်လား မင်းရောစောက်ရှောက်လား ဟဲ့ဟိုဘလူးကရပ်ပလက်တင်မလေးပဲမလို့ဘူး မင်းရောစောက်ရှောက်လား ဟုတ်လေအဖေကကိုယ်လုံးနဲ့ကိုမင်းတို့စားဖို့တောက်ဖို့ရှာသေးတယ်လေ ဘယ်စောက် ဟာကုမ္ပဏီကိစ္စတွေသွားလို့ရသေးတယ် ဒါပြီးစောက်မင်းစိုက်ကားတော့မဝင်နိုင်ပဲကုန်နေတယ် ဟဲ့မင်းတို့တော့ဖေးတော်ဆောက်ချက်ကိုနေပြီ ဝေးဟုတ်လားမင်းပါတော့ ဟဲ့မင်းတို့စားဖို့တောက်ဖို့ဖေးသွားရှာတာ မစွဲ ဟာ တားပြီးမစော်ရဲပေါ်ရတော့ ဟာ တားပြီးစော်ရဲမိဘတွေမြင်ပြီးတော့ဟိုတနေ့ကတင်းသားမှာဖမ်းလိုက် ဟာမင်းကြောင်းပြန်ပြင်းနေပြီမိဘကိုဆော်ကားလို့သားသမီးမြင်ညိုတာ မင်းပြန်ပြောရမင်းကဘာပြောတော့ ဟုတ်ကဲ့ဖေဟဲ့ဘောင်းအိမ်မြင်နေပြီလေ မပြောမင်းသားရောလေ ဟုတ်ကဲ့ မပြည့်ရှိပြော ဘာမှမဖြစ်ချင်ဘူးပြန်လို့ ပြောရတယ် ဟာဒုက္ခပဲမျက်လုံးကလည်းကြောက်ကြ ပြောငါလို့မသေးပဲ အဖေကိုပြန်မလုပ်ကဟုတ်သားရဲ့ ပြလို့ကောင်းတယ်လို့ပြောတယ် တားကိုကျောင်းကဆရာတော်ဘာတင်လိုက်သေးလဲလိမ္မာရေးကြရအောင်ဘာတွေသင်မေးလဲ မိဘကိုတတ်ပြေး ဟမ်ဆရာတော်ဟာ မင်းမွေရပါ ဟမ်ဟဲ့အမွေကမင်းတို့မောင်နှမတယောက်တည်း တော့နေကြလား ဟုတ်မနေချောင်း အဖေကျော်လူပါပါပြောအဖေကျော်နေကြလား အေး ဖေဖေကျော် ဟာ ပြော မင်းတလောက်မူးနေတော့အဆင်မပြေတော့ ပြီးတော့နေချာပြော ဟဲ့ကောင်မင်းငါစကားလည်းနားမတော် ဖေ ဘူး ကျော်ကျွန်တော် ဖေကိုလည်းခါပြောတယ် အဖေကျွန်တော်မော်ရဲ့အဖေကျော်ကျွန်တော်မျက်နှာပြရတယ် ဘာမင်းငါကြောင့်မျက်နှာပြရတယ်ငါမင်းတို့အတွက်နဲ့မကောင်းတာဘာလို့ဘူးလဲ အဖေမကောင်းတာပါတော့အဖေကိုဖေးသေးတာဟိုတနေ့မန်ချက်တော့ကျွန်တော်ကြီးအဖေဝင်သွားတယ်ဖေးသေးတာကြီးအခုကျွန်တော်20ရှင်မိုးကျွေးကြတာဖေးက50ရှင်မိုးတယ် ဟာ ဖေးလည်းတော့ကောင်းလား မင်းငါသွားတဲ့မာစမင်းလိုက်တာဟော ကျွန်တော်ရသွားရဖေးရဲ့ဝင်ပါဝင်လို့ဟဲ့တားတခုရှိရဲ့ကျွန်တော်တင်ငယ်ကြီးအကြောင်းမျက်နှာပြက်ဟဲ့မင်းဖေးအသားမဲ့မင်းတို့ကဖြူတယ်မင်းဖေးကဘာရောက်လဲပြောတယ်ဆိုကျွန်တော်ဘယ်လိုပြောရလဲ ငါဖေရင်လည်းမပြောသေးလို့ပြောလိုက်တယ် ကျွန်တော်ယူနေပြောရငါဖေးကလာတောက်တယ်ကွာလို့ ဟာဟဲ့ကောင်မင်းဖေကိုဆော်ကားတယ်မူးတယ်ရမ်းတယ်ရက်ကွက်ထဲမှာမင်းကြောင့်ဖေသိတ်ကကြတယ်မြန်မာလေးရဲ့သိတ်ကသွားမင်းရှင်းတော့မင်းအဲ့ကိုပြန်မလဲလို့ကွာ မင်းကနေကြအမွေးပဲ ဟဲ့အမွေဆိုတာစေမရ ဖေးပဲနေတယ် မနေ့က โอเค ဟဲ့ကောင်ဘာအမွေမှမပေးနိုင်ဘာအမွေမှမပေးနိုင်မင်းဆဲသွား ဖေးကနေကြ ဟုတ်
တယ်ရှင်မင်းလိုကောင်မျိုးအိမ်မှာရှိတာစံကောင်းမြေလေမင်းမိဘအတွက်ကောရက်ကွက်အတွက်ကောတိုင်းပြည်အတွက်ကောဘာမှအကျိုးမရှိတဲ့ကောင်အရက်သမား ကြီးကျယ်ရင်တို့မင်းနဲ့မတန်ရဲအဖေကနေကြတာချင်း ရှင်း နေ အမ ဒီအိမ်မှာဘုရုနေတာအရင်ပြော ဟဲ့မင်းတို့မမွေးခင်တည်းကငါနေတာ အဲ့တော့မင်းရင်စင်ဟေး သွားပြီ ဟဲ့ ငါစီးပွားရေးနဲ့ငါရှာထားတဲ့ုံမင်းငါဆင်းခိုင်းနေ ရဲမိဘအလိုက်မသိရင်ကျွန်တော်အလိုက်သိ အလိုက်တင်ဆင်း မစင်းအဖေကိုကြောရ အေးပြီးတော့အမလေးကတော့အောင်မလဲရက်သမားခါလာ ရဲနောက်နိုင်လို့ ဟာကတော့မဲ့ကောင်ကနောက်လမ်းလေ လက်ကားကထိ ဟဲ့အောင်လက်ဆက်ဗျာ တစ်ဖက်ကမအောင်ကောက်နေရမင်းမသိဘူးလား ဘလူပြောရမှန်းကိုမသိပါဘူးကွာ လက်ကားလက်ဆက်ရထိတ်မှာမိုးတော့ ဘုန်းကြီးကြောင့်ခဏခဏသွားနေနေ့တိုင်း စောက်တင်ပါလေမကြောက်ဘူး ဟဲ့ကြည့်ပါဗျာကြည့်ပါတမီးကိုလည်းကြည့်ဘယ်လောက်လိမ့်ပါလဲလို့ဖေကိုစောင်းတားကြတော့လေမူပြီးရလိုက်တာဒီသားတွေဒီသမီးတွေနဲ့မိမရဲ့ငါ့ကိုလာကြည့်ပါဦးဖွေးရဲ့မသိပဲနဲ့နင်းလင်မို့လို့ငါ့ကိုတက်ခွာဟာအလူချင်းရဲ့လုံးပါဦးစင်မမှာတက်ပြီးတော့ထဲထိုးနေတော့မသိဟာတော့ ငါထဲသွားတဲ့စိတ်သွားလို့ခိုက်ပြီလေ အကန်မှာဆက်ဆရာကြီးကပလန်နဲ့ညှက်ဆွဲမယ် ဟဲ့က အောင်မကြာသည့်ဟုတ်ပါနဲ့ ဘယ်မှန်းနေလဲ စိတ်ကောင်းချက်ကောင်းအောင်မဟုတ်ပါဘူးကြာသည့် ဘယ်ပါနေလို့နာလဲဟိုနေမနေတာ မှားနေတာ ဟာမင်းနာမည်ကြောက်အောင် ငါနာမည်ကစီမော ငါပြောတာငါ့ကိုပြန်ပြောလေတရောင်းစားရဲ့ ခွတ်ဆောင်ခုတ်ရဲ့ဒီတစ်ခါနာမည်မှားခေါ်တဲ့ကောင်နာမည်မှားခေါ်တဲ့ကောင်ညမပေးရမယ် တတိ အောင်မ ဒါပဲပေးကြမလို့ချီလည်းမရှိဘူးလည်းနောက်ပါပါဟဲ့က ဘာမင်းအခုမှလာငါပြဿနာတက်နေတော့ကုညီသားမယ်မင်းတို့က ခေါင်းမလုံးနဲ့လေမင်းရတယ် ခေါင်းလုံးမင်းကချစ်လို့တဲ့ဟုတ်ပြီဒီစောက်ဒီအဖို့ ခေါင်းမလုံးခေါင်းမလုံးနဲ့ ခေါင်းလောက်တော့ဘာဖြစ်လဲ ပတ်စာပို့ပေးရမှာပေါ့ ဒီအဖို့ကထောင်နေသေးတယ်ဒီဖို့ကထောင်နေသေးတယ် မငါဒီဖောက်လာပဲနင်တော့ဖောက်ရှိလို့လားဖောက်တယ်လာပြီးတော့ ဒီစပင်းကိုပြော တော့ဝမ်းဝေးအပွားအပွားရဲ့အပွားတကယ် ဘာနေရတော့ ငါအပွားကိုတတိယလိုက်တာငါအပွား ဘာပဲလို့ ငါအပွားလေ မင်းဘွားဘာပဲ ရေချိုးပြီးတက်လိုက်ဒီပုံစံလေးအပွားမင်းဘွား အပွား ရေချိုးပြီးတက်လာရင်ဒီလိုလေး ဟုတ်တယ် तू ကငါလိုပဲဂျယ်လူထားလား
တော့အဖွားချေမလူအဖွားမဟုတ်တော့ကတော့အဖွားကတော့ နင်တော့မပြီးအဖွားကတော့မကတော့ပါနဲ့မဟုတ်သူလည်းရပါတယ် တတိယလို့ တတိယလို့ ဒီမှာအဖွားဟုတ်ကဲ့အဖိုးဒီမှာအဖိုး အဲ့ချစ်မွေး အဖိုး အဲ့ချစ်မွေး ကျင်မွေးမဟုတ်ဘူး ချစ်မွေး ကျင်မွေးမဟုတ်ဘူး ဘာမွေးလဲ ချစ်မွေး ဟုတ်ပါဘူး ဟမ်အိုးဆောင်ရဲ့အမွေးတယ်ဆောင်ရဲ့အမွေးတယ် အဲ့ဘာသူတို့ဒီလေပြောတာဘာမွေးလဲ ဟာအဖွား မင်းနဲ့တူတူပဲရောက်ကြည့်ရင်ပြောနေတယ်မင်းလည်းပြောတာငါပြောဟဲ့မတွေ့တာတော်တော်ကြားလို့ကွာမင်းတော့မှမျက်လုံးတွေပြူးလာတယ်နော် အေးပေါ့မင်းတော်ကအပေါ်ကထောင်နေတာဒါလုံးကနည်းနည်းကြဲတာပြောသမှာနည်းလေ အေးမင်းဘာဖြစ်လာရေးကြီးတော့ပြန်ဘာဖြစ်လာ မင်းတို့လိုက်ရှာနေမင်းတို့အားမကူအောင် ဩအာမကွာငါအခုမှလက်ဖိတ်တိုင်းထားလာတာ ဘာဖြစ်လို့လက်ဖက်တိုင်မှာ အာ ပါ လက် လာလို့ ဖိတ်လည်းမနှံကောင်းနဲ့နော် ဟုတ် မင်းလက်ဖိတ်မှာမင်းလည်းချိုးပြစ်ကျဲတောင်းတာပဲ လားချိုးကြည့်တယ်ပြည့်တယ်ပြောလी လက်ဖိတ်မှာပြစ်လာတယ်ကောင်ကြီး ဟုတ်လား လက်စွပ်လေးကျတော့တာအတိုင်းသားမြင်ရ ဟဲ့အဲ့မလိုက်ဘတ်ပေါ်တင်းနေတာ အဲ့ဒါမှသူတို့ကပြောသေးတယ် အဲ အဲ့ဒါနိုင်လွန်လက်ဖိတ်ရေ အိုးနိုင်လို့လက်ဖက်ကြီး မင်းအဲ့တန်မဟုတ်လို့ဆိုမတန်ကောင်းတာ ဘာမုတ်တေးလဲ မဟုတ်တော့ကြီးပဲကွာ ဘယ်မုတ်လဲ ဤကြဖြောင်း အကြခွေး နဲ့လေးကမကွေးဘူးဖြောင်းလိုက်ကြီးမသားရဲ့ ဟုတ်တာပဲဒီအကြတွေကလည်းကွေးထားပါလား မင်းဘာဖြစ်လာဘူး ဘာပြရမလဲဟဲ့ငါတော့ကောင်မလေးနဲ့ကြိုက်တော့ကွာကောင်မလေးကြိုက်ပြီးတော့တယောက်တော့အဆင်ပြေနေပြီ စင်မင်းလေး အစ်စလီကွစ်စလီတော့မှအချိန်မှာကလာတေးဝင်လာတော့ကွာတူပြီ ဟောလို့ပြောမင်းကလာတဲ့ဆိုငါတော့ကြောက်သွားတယ်မင်းရ မင်းသိတယ်ကလာတေးရဲ့ကြောက်ဖို့ကောင်းတယ် တူဖေ သူ့ဖေကြောက်ဖို့ကောင်းတယ် တူဖေဘာဖြစ်လဲမင်းတူဖေဒါကွာလူငယ်တို့ဘာလာပါကွာချစ်ကြတာဘာလဲ အဲ့တော့ လာ ဘာလဲသဘောမတူပါညာတော့ကွိကွက်ဖားနေကောဘောလို့လေ မရိုင်းတာကွာ အဲ့တော့ညကောင်မလေး မင်းနဲ့လို့ဆိုမင်းဘာဖြစ်လို့လဲမင်းနူနေလို့လား အေးပေါ့ငါနည်းနည်းဘောက်တငယ်ကြီး ဟုတ်ပါဘူးအဲ့ဟိုးရပြောပါလေမရိုင်းတာအဲ့ဒါမင်းကဆောက်ရတာကွာ စောက်ကားတယ်သူ့သမီးကိုငါခိုးပဲဟာကိုငါ့ကိုမပေးတော့ဘူးကဲသူ့သမီးကိုသူယူလို့မရပဲနဲ့ကွာ သူလည်းသူပြန်လာခွေးလို့ထွက်တော့မှာပေါ့ ခွေးလို့ပြောမှာပေါ့ ဟာခွေးလို့ သူ လည်း လည်းယူလို့မရဘူးအဲ့ဒါငါယူတော့ငါ့ မရိုင်းတာ ပေး ကွာ တော့ကွာ ငါလည်းငယ်နူနေလို့လား အေး မဟုတ်ဘူးမပြောပါ ငါ နဲ့ သူ့သမီးကိုတောင်းတာမပေး ဆောက်ရတာကွာမင်း ဟဲ့ကောင်းလေလာကြစမ်းဟဲ့ကောင်းလေလာကြစမ်း ပတ်ပြလေပြပြောတာမပြောတာ ထုံးကုန်ရပြီဓာတ်တွေနဲ့ထုံးကုန်ရပြီဓာတ်တွေနဲ့ ဘာလဲသူ့ကိုလေသူ့ကိုလေ ဘူးဒီကို ဒါကဒီလိုလားဒီလိုလားဟုတ်ဘူးလေကော ဘူးသီးကိုဓာတ်နဲ့ထူတာမြဲ ထားပါအောင်ကိုဘူးဒီကိုဓာတ်နဲ့မထိုးလို့နေမိမကြီးပက်လက်လာပြီးဓာတ်နဲ့တက်ထိုးရမှာလားဟမ် အလူတကာကြီးနဲ့အလူမာကြီးမနှက်ပြန်ကျွေးဖို့အတွက်ဘူးဒီထုံးနေအဲ့လန့်နေပြေးလာ ဟုတ်ပါတော့နားထောင်နေရ တငယ်ချိုးတွေ တငယ်ကြီးကျိုးတာနေ တငယ်ချင်းလုပ်လိုက်ပါမကြိုးပါဘူးငါတို့က ငါအောင်နေတသိန်းခွဲလောက်အောင်နေ သိတယ် ကြာပြူ ဟဲ့ပါလဲမြောက်ပြင်းအဲ့ကြာပြူးတယ် တယောက်နဲ့တယောက်မတည့်ဘူးမင်းလည်းသိရတယ်လေမင်း စောက်ယူ ဒီလိုရုံကြော်လိုက်ဟုတ် ဆိုင်ကျူးတယ်လေ မတကောင်းတော့ဆောက်လို့ပြောတာ မကျူးလေကြောင်ပြန်ပြော ဟဲ့လေပြောမင်းတို့ဒီမှာဘာဖြစ်နေကြတာမှတ်လား အဲ့ဘာဖြစ် ဟဲ့ဘာဖြစ်နေကြတာလဲဘာဖြစ်နေကြတာလဲဘယ်ကားရီပြောနေတာတိတ်ဆန်း ငါအတန်နေကြားနေရတယ်ကျေးဇူးလားမင်းငါ့ကိုတေချာပြောစမ်းလူလို့ ဟာလူလိုမပြောလို့ခွေးလိုပြောရမလား အာ sorry ငါ့ကိုတေချာရှင်းအောင်ပြောပြစမ်းပါစမ်းနဲ့ ပါစနဲ့မပြောလို့ငါဖေရပြောရမလား ငါ့ကိုတေချာပြောစမ်းအတန်နေကြားနေတယ်ဘာဖြစ်လဲငါ့ကိုပြောစမ်း ဟာပြောပြမယ်နားထောင်ကွာဟာဟိုဖက်လာကပေါ်ဝါလိုင်းဆိုတဲ့ကောင်းမလေးကိုကြီးစားစကားပြောပြီးတော့အဆင်ပြေသွားတယ်ကွာအဲ့ဒီအချိန်မှာသူ့အဖေကြီးလာပြီးတော့ဟာကိုမတူဘူးမတန်ဘူးนี่နဲ့ဘလို့ပတ်သက်လဲဆိုပြီးပေါက်ထုတ်လိုက်တယ်ကွာမင်းစဉ်းစားကြည့်တော့ကွာသမီးကိုငါရှူဖို့တတ်တော့တာ
သူလည်းယူလို့မရဘူးကွာအဲ့ဒါမင်းဘယ်လိုလုပ်မလဲအငယ်ချင်းရပြောပါကွာ跟上我，我哪来嘛？他们我一骗了，没有哪来啊？我飘飘啥嘛？红毛耶，飘ကွာမြန်မြန်ပြောပြလိုက်ပါကွာ没听你飘嘛啦？ မင်းငါလည်းပြောဖို့မင်းတို့လို IT လိုက်ယူတာယူရင်းနဲ့လေးရှင်းပြတ်သွားလို့တော်သေးတယ်မင်းတို့လည်းတော့မတော့ဖြတ်တော့မှာ ကိုကြည်ဝက်ဆိုတဲ့ဦးလေးကြီးလေ ကိုကျဝတ်ဆိုတဲ့လူက ဟုတ်တယ် ငါတငယ်ချင်းကိုဖာလောက်လိုက်လေ ဘာလုပ်လိုက်လဲဘာလုပ်လိုက်လဲ အားလုံးရပါတယ်ဒီသားရစင်းနေတော့တော့လည်းဒီကောင်စိတ်တူလာတာဟုတ်ကဲ့ ဒေါသဖြစ်လာတာနော် တငယ်ချင်းကတေချာပြောစမ်းဘာလို့လဲပြောစမ်း ဒီမှာဒီလိုသူကကောင်မလေးနဲ့တမီးသားဖြစ်တယ်